Dini Yama, the bear of Pichin Jango, Jumaga, Winga Dajana Pide, Athenorimada, a yeji zondo, Nia Pipare, the bear of Mapide, Yungji Dune, the bear of Pichin, Amape, Athenoha, Nazono Kalama, the Gomere, Athenor Pilalime. Nijima, a poesida, Shine, Yung Shibiro, Bama, Crido, Dwe, Gimare, a yarigo, low sound low, Mayare, a poesy bepilim. Tomorrow, the go barret, then all. Credo a bone or ten shard, g mare, a gire, a murigo, beauty, a thin or pitching, so you know. The barrel in a beat, a thin or people lure. The barrel pitching or a beat, a thin or pinny boy and lure. A demo de message, a thin or dra, essential pide, a yan a gire, low a day, low jamagaro, the gay young gire. Madame powerful church go, Yeshua tomorrow to this out and up to it. Yo, now powerful church, my power in the up Amen. A powerful church, Madame Below Bawalezo, the barrel, Mudo at the Nomadan Bawinere. Amen. The barrel Mudo Jim Abbe at the Nomadan Bawinere. Then go Rayal at the barrel of Pipo Yandra Lore. At the Nomad the barrel in Meshibene, Sadon to Ribeshi, no, Dinib at the Nomang out, go Pamia Lopimele, at the Nong out, Pamia Puzumele, Pamia Dreamele, no Surawem, your limpido, not the no Pabia Lope Amele, so since I am a sheet. Yungji do re neve pieni re so no atino ane ni oma be atino re ma atino ne atutu payad ke nangan no atwat lo saung me du re ma shin no atino ane ni oma be tin ye atino a ji re atino phin myin jin la de go ji re atino phin myin jin la da so yin juma ro a lo de be ro phit pho yan twat lo re juma re de be ro phit chin khyi sin ma le a se a mye to tat ni pho yan twat lo re lu au ji re ya ni pi ro yesu ne po mo yin ni khwin ya re yesu naw ko lite de be ro sit de phit pho yan Lure. Amen. Jama Yungji, Dini Chishune, Nico Mount Matia Chinzi Ranga, and a single to Ajanello Jama Yungji, Taman Korean Buani Biro, Tintalo de Korean Buani Biro, Ningwiz Yakone Korean Buani Biro, Nyolinja Mene de Korean Buani Biro, Yubayum Shibiro, Pia the Kene, a Dudu Jimare, a Murigo, Pure Korean Bua, to Ajanello Jama to be Yungji Rapide. Amen. The Beroriha, Pia and Nangano, a Jua, Pia the Kene, a Queen Anna, an Indian Kayare, Dine Dimashe Lurim Yamazale, Dinima. At the door, a quaint anari and ninja kayalime. Then Boama to come up and I moved in Nasuri, then Nayare Queen Yalime, then the come up Mount Hope Bure Nasuri, then Mount Honalime, then the come up Suma Downbay Bure and Ayogari, then Satan Bido, Sudanbay, come a Jama Jali, Bajamu the thing, the bedo, the apilare at Raja. Hallelujah, hallelujah, Amen. Ero Dinima, Jama, the bedo, pitching it, but the be pure a comma, the bedo, the yawe at the dama, she ame a young aku down, Jama Biodogene. Yeshua to a very good. Ming not a baby day, so bureau. Alumui, like bureau, Mabioba, Yeshua, no, me and other bay, no, to one other bay, Mobu, to one other bay, so bureau, sorry, me and other bay, so bureau. Yeshua alumui, Pedro, like bureau, Mabio Cabu, no, your hell, like bureau, Mabio Cabu, Nana will like Lura Biorabo, no, Dabi me, me and other bay. ตัวเราง่าตะเบ้มะหุบพูဆိုပြီးတော့ဘယ်သူမှမပြောဒါပေမဲ့ယေရှုဘာပြောခဲ့လဲဆိုတော့ง่าตะเบ้ဖြစ်လင်းဘယ်လိုအသက်ရှင်လိမ့်မယ်ง่าตะเบ้ဖြစ်ကြောင်းကိုဘာအဖြစ်ထင်ရှားလိမ့်မယ်ဆိုပြီးတော့ယေရှုကတပည့်တော်တရားဝေအသက်တာမှာရှိတဲ့ နော်တပည့်တော်ဘသူဘသူဘသူဆိုပြီးတော့နာမည်တက်ပေးလို့မရဘူးเนาะတပည့်တော်ဘသူဘသူဘသူဆိုပြီးတော့နာမည်တက်ပေးလို့မရဘူးသူတို့ရဲ့အသက်တာအသက်ရှင်ခြင်းရဲ့ Shuan Krumwe Kanyi Sanne, Ange Nasacha. Ngai Amugo, Sound Yet Do Du Pile, Nga Nao Do Layami, Ngai Amu Sound Dile, Nga Shia, Ayanai, Shia Lemi, Ngai Amugo, Sound Yet Do Du Pile, To Dugo Camino di, Chim Yao Do Mulete. Amen. Ngai Amu, Sound Yet Do Dulo di Matone Kama, Disciple Go Biora Pite. Ero, Disciple Ria, Amirama, Yeshua Amugo, Sound Yet Dure Pite, Eri Dure Go,
Kamidoga chimiao lame. Hallelujah. Dilemma banea pia chimiao da canjanedu shidale. I mean, desire the yawe at the daga, tuko to promote lo siamalu. Pia the king at tuko promote lo be. Hallelujah. I mean, banea ka pia came to brand ambassador of your lojala. Hallelujah. The Kima solution, you know, oh, Branny, 3A, Branny, Name Tapoya, and Ambassador, Nayar, Name G. Yoshim, Minna, Minna, Mirigo, Corbiro, no, General Company, Ambassador, Lobiba, so bro, the contract, the lobby, millionaire, cheer person, a baby, through Ambassador, Koyar, Pablo Lizzo, every Ambassador, through Pisilio, Lushima, Tombe Lion, the current three Pisiat. လူတိုင်းကြိုက်တဲ့ပစ္စည်းဖြစ်သွားတယ်။ရောင်းအရန်ကောင်းတဲ့ပစ္စည်းဖြစ်သွားတယ်။အဲ့တော့သူတို့ကအမ်ဘက်ဆာဒါတွေငားရတယ်။ဒီနေ့မိတ်ဆွေသိလား?သင်အမ်ဘက်ဆာဒါမငားနိုင်လို့စိတ်တကြကြမလိုပါဘူး။သင်တို့အမ်ဘက်ဆာဒါဖျားသခင်ရှိတယ်။အာမင်။အမေသင်ငားဖို့ရန်အတွက်လူပေးရမယ့်အဖို့ကတော့သူ့နောက်လိုက်ဖို့ရန်အတွက်တော့လိုတယ်။ Hallelujah. Hallelujah. This is the God of Abraham, you are brand ambassador. You are a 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 brand ambassador. You quality a brand ambassador. You are a To nga yi amu wo saung myet do du phit le nga naw to lai ya mi nga yi amu saung ni nga shi ya ayet nai shi ya mi the bo ro phaya ne atu tu shi de du phit ya mi first quality of the disciple the bo ro ta yaw ye patama u song quality ya ro phaya ne atu tu shi de du phit ya mi amen phaya thakin ne a chain yu do du phit ya mi disciple lo byo de ka ma di Jansama, Greek, Pianbiro, Jamaru, Gigi, Akama, Disciple, the student, Sore, no, Jounda, the Yawnin, then you do the Yawnin, greedy at don't know Hare, no, the Jansarema. The boy, Jamaru, the then you need it, Durepian. Paya the king, eh, a two sheep beetle. Paya the king, Tangani, then you read Durepipo Lure. A chop Piakin of Yami Lechai, Chene Durishi. A little war of blue Ninema. Disciple ma phet nai. Phaya thakin ne atutu shi pi lo tin yu ya ma. Jamaru mye ji ma daw ma jamaru ye sia ri sia ma ri sia ni tin yu chin ne so ye. Tharu a chain pe ya de mo bu la. Tharu jamaru long law de a chain pe ya de ni dai ma a chain pe ya de. Jamaru ngai ngai daw a chang tat daw ma be phit phit aku ywe ji la de ka win yin ye ya khaw saung ni tin ko mentor lou pe de khaw saung ni sia ni tin yu chin ne so ye. Namat din pay ya de aya ga a chain phit de tin a chain ma pay bae ne tharu sian ni blo ma tin yu lo ma ya nai mo a chain pay de lo juma pyo de a kha ma le ta kha de le a chain pay da myo pyo da mo hoh a mye nan chain pay bu lo de tin chain pay da a ne la da ne a mya tin yu mu le a ne la le tin to tat mu le a ne la le di lo bae phaya thakin ye de bae ro lo ko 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 kho de yesu ye de bae ro lo ko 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 kho pi lo Yeshune a chain me you look low yam, Jamaru. Yeshune ne daima, quality time, baby rock. Then you ne boy and run lure. Suit down gin at Marie at the dago, a chain you ne boy and run lure. Nemo dorema, go quay gin absent. Payadge at dango na town gin, a chain you ne boy and run lure. Ame, Jamaru, Mijimarama, go up then you gene do solution, then bere duo, go up a chain payar. Tua go ye schedule lai ma mahobu. Go do ye schedule na go lai yara. Go do ye a chain na go lai yara. Dilo be jamaro le, paya de ke a chain na go lai po lure. Paya ke ten go a cho a chain ni ma zgaap yo jene. Dame ten schedule ya adi a chain ma ten de kuku lo ni ya pse kaum jale me. Dame paya wo jamaro a chain be po lure. Jamo, dewe ro te yao ye atta da ma. Dame te shi ya me quality ya paya de ke ngo a chain be na inje.
နေ့ တိုင်း မှာ quality time ပေး ဖို့ လိုတယ် နေ့ တိုင်း မှာ तू တောင်း ဆိုတဲ့ အချိန် တွေ ကို ကျမတို့ ပေး ဖို့ ရန် အတွက် ဆန္ဒ ရှိ ရမယ် တခါလေး မှာ ဘုရား တခင် तू ညဘက် ကြီး မှာ တင်ကို စကား ပြော ခြင်း တာ ဖြစ် ကောင်း ဖြစ် လိမ့်မယ် ဘုရား တခင် တင်ကို မနက် တိုင်း မှာ စကား ပြော ခြင်း တယ် hallelujah အဲ့ဒီ အချိန် တွေ ကို ကျမတို့ ပြင် ဆင် ပေး နိုင် ရမယ် ဒီမှာ ဝိညာဉ် ရေး ရာ တိုးတက် ခြင်း နဲ့ ပတ်သက် ပြီးတော့ သင် ပေး တဲ့ အရာ 3 ခု ကို ကျမတို့ မြင် ရတယ် ဒီ ခုန ကျမတို့ ဖတ် ခဲ့ တဲ့ ယောဟန် 12:26 မှာ ကျေးဇူး ပြု အောက် မှာ ထိုးထား ပေး ပါ ဒီ ကျမ်းစာ မှာ ဝိညာဉ် ရေး ရာ မှာ သင် တိုးတက် ခြင်း နဲ့ ဆိုရင် နံပါတ် 1 အနေနဲ့ သင် ဘာ လုပ် ရမလဲ ဆိုရင် လေ သင်က ကနေ တိုးတက် ခြင်း နဲ့ စိတ် နဲ့ ဆုံးဖြတ် ချက် ချ ရမယ် ငါ တိုးတက် အောင် အသက် ရှင်မယ် ငါ တိုးတက် ခြင်း နဲ့ ဆိုတဲ့ နှလုံး သား ရှိ ရမယ် အလိုလို နေ ရင် တိုးတက် လာ တဲ့ လူ ဆို လော က မှာ ဘယ်သူ မှ မ ရှိ တိုးတက် ခြင်း ဟာ အမြဲ တမ်း မှာ လူ ဘက် ကနေ နေ ယုံကြည် ရည်ရွယ် ချက် ရှိ ရှိ နဲ့ ရွေး ချယ် ဖို့ လိုတယ် ငါ တိုးတက် ခြင်း နဲ့ ငါ တိုးတက် ခြင်း နဲ့ အတွက် ကြောင့် ငါ အချိန် ပေး မယ် ငါ တိုးတက် ခြင်း နဲ့ အတွက် ကြောင့် မလို့ ငါ မနက် စော စော ထား ပြီးတော့ ဖခင် နဲ့ အချိန် ယူ မယ် ငါ တိုးတက် ခြင်း နဲ့ အတွက် ကြောင့် မလို့ ဖခင် ခင် ငါ ကို စကား ပြော လိုက် အမြဲ တမ်း မှာ နား စွန့် ပြီး ငါ နား ထောင် မယ် ဖခင် ခင် ငါ ကို စကား ပြော ဖို့ ရန် အတွက် ငါ တီး သက် အချိန် ပေး မယ် ဆိုတော့ ကိုယ့် ဘက် ကနေ ပြီးတော့ ရွေး ချယ် ပြင် ဆင် မှု တွေ လုပ် ရ intentionality ရည်ရွယ်ချက်ရှိရှိနဲ့ ကျမတို့က လုပ်ရတယ် စိတ်ပိုင်းဖြတ်မှုနဲ့ ကျမတို့က လုပ်ရတယ် အာမင် ကျမတို့ အားလုံး သိရတဲ့ အတိုင်း အသက်ကြီးလာ တိုင်း လူတွေက ယင့်ကျက် လာတာ မဟုတ် ဘူး အသက်ကြီးလာ အကြီးလာ ပြီးတော့ ယင့်ကျက် လာတာ မဟုတ် ဘဲ ਨੇ ယင့်ထော်လွားတဲ့ လူတွေ ရှိရဲ့ အများကြီးပဲ အချို့ လူတွေက အသက်ကြီးလာ နဲ့ မြတ် ဖရာတံ ပို့ ပြီးတော့ နား ထူ သွားတယ် မကြားတော့ အဲ့တော့ ကျမတို့ ဝိညာဉ် ရေး ယင့်ကျက်မှု ဆိုတာ အသက် အရွယ် နဲ့ မဆိုင် ဝိညာဉ် ရဲ့ ယင့်ကျက် မှု ဆိုတာ ကိုယ့် ရဲ့ နေ့ စဉ် ရွေး ချယ် မှု တွေ နဲ့ ဆိုင် တယ် နေ့ စဉ် စိတ် ပိုင်း ဖြတ် မှု တွေ နဲ့ ဆိုင် တယ် နေ့ စဉ် ရည်ရွယ် ချက် ရှိ ရှိ ဆုံးဖြတ် ချက် ချ မှု တွေ နဲ့ ဆိုင် တယ် အာမင် အဲ့တော့ တပည့် တော် တယောက် ရဲ့ အသက်တံ မှာ ရည်ရွယ် ချက် ရှိ ရှိ နဲ့ စိတ် ပိုင်း ဖြတ် ဖို့ ရန် တော့ လို့ တယ် ငါ ဖခင် သခင် ရဲ့ အထက် မှာ ငါ တိုးတက် အောင် လုပ် မယ် ငါ ရဲ့ အချိန် ကို ငါ ပြင် ဆင် မယ် ငါ ဖခင် သခင် နဲ့ တည် ဖို့ ရန် တော့ ငါ စူး စမ်း မယ် hallelujah ကျမတို့ ကိုယ့် ရဲ့ ဝိညာဉ် ရေး က မ တိုးတက် မှု ဘယ်သူ မှ ကျမတို့ အပြစ် တင် လို့ မရ အောင် ဘာ လို့ လဲ ဆို တင် ရ မယ် ရွေး ချယ် ရ မှာ တင် ရဲ့ အိမ်နောက်ဘက်ကိုလည်း တင် အပြစ် တင် လို့ မရ ဘူး တင်း ဦး ဆရာ ကိုလည်း တင် အပြစ် တင် လို့ မရ ဘူး cell group leader ကိုလည်း အပြစ် တင် လို့ မရ ဘူး ကို တိုင်း ကြီး ထွား ဖို့ ရန် အတွက် ကို တိုင်း ရွေး ချယ် ရ တာ သူတို့ အသင် ဘလောက် ပဲ ကူညီ ပေး ခြင်း ချင်း ကို တိုင်း ကမ ကြီး ထွား ခြင်း ဘူး ဆို ရင် ကို တိုင်း က နေ့ စဉ် မှာ မှန် ကန် တဲ့ ရွေး ချယ် မှု တွေ မလုပ် ဘူး ဆို ရင် တိုး တက် နိုင် မှာ မဟုတ် ဘူး ဖြစ် တယ် เนาะ ဒါ ကြောင့် မလို့ ကျမတို့ နံပါတ် 1 အနေနဲ့ ဝိညာဉ် ရေး ရင့်ကျက် ကြီး ထွား ခြင်း ရင် ကို ဘက် ကနေ စိတ် ပိုင်း ဖြတ် ဖို့ ရန် အတွက် လိုတယ် မှန် ကန် တဲ့ ရွေး ချယ် မှု တွေ လုပ် ဖို့ လိုတယ် ရည်ရွယ် ချက် ရှိ ရှိ နဲ့ အသက် ရှင် ဖို့ ရန် အတွက် လိုတယ် အာမင် နံပါတ် 2 အနေနဲ့ ဒီ ချက် သိပ် အရေး ကြီး ရယ် သင် ဝိညာဉ် ရေး ရာ မှာ ကြီး ထွား ခြင်း နဲ့ ဆို ရင် စက္ကပ် အနံ့မှု ရှိ ဖို့ လိုတယ် commitment ရှိ ဖို့ လိုတယ် သင် ဟာ သင် commitment လုပ် တဲ့ နေရာ မှာ ပဲ အမြဲ တမ်း ကြီး ထွား တယ် သင် အချိန် ပေး ပြီး တော့ commitment လုပ် တဲ့ နေရာ မှာ ပဲ သင် ကြီး ထွား တယ် ကျမတို့ ចောင်း နေ တက် တဲ့ အခါ မှာ လူ ချို့ တွေ က music ကို major ယူတယ် လူ ချို့ တွေ က law ကို major ယူတယ် လူ ချို့ တွေ က business ကို major ယူတယ် သူတို့ ရဲ့ အချိန် ကို ဘယ် နေရာ မှာ သူတို့ ပို့ ပေး မယ် ဆိုရင် ရွေး ချယ် မှု တွေ လုပ် ကြတယ် သူတို့ အဲ့ဒီ commitment သူတို့ လုပ် လိုက် တဲ့ အခါ မှာ 6 နှစ် ကြာ တော့ အဲ့ဒီ သူ က လေ အရင် တုန်း က သူ ငယ် တန်း တော့ တက် လာ တဲ့ ငယ်ချင်း တွေ အားလုံး က အတူတူ ပဲ ဒါပေမဲ့ 6 နှစ် အတွင်း မှာ major တွေ ကွဲ သွား တဲ့ အတွက် 6 နှစ် ပြီး သွား တဲ့ အခါ သူတို့ ရဲ့ ပို့ ပြီး တော် လာ တဲ့ နေရာ တွေ မတူ တော့ အချို့ တွေ က low မှာ တော် လာ music ကို major ယူ တဲ့ လူ တွေ music ကို ပို့ ပြီး တော့ အချိန် ပေး တဲ့ လူ တွေ က music မှာ ထူး ချွန် လာ တယ် ဟို အချို့ တွေ က နှုတ် ကပတ် တော်မှာ ပို့ ပြီး အချိန် ပေး တဲ့ လူ တွေ က နှုတ် ကပတ် တော်မှာ ထူး ချွန် လာ တယ် hallelujah အချို့ တွေ business မှာ အချိန် ပေး တဲ့ business မှာ ထူး ချွန် လာ တယ် ကျမ တခါ မှာ เนาะ business ចောင်း တက် တဲ့ လူ က music မှာ အရန် ထူး ချွန် ပြီး တော့ business မှာ ညံ့ သွား တယ် ဆို တာ ဒါပေမဲ့ ကျမ တခါ မ တွေ့ ဘူး music မှာ major ယူ တဲ့ လူ ကbusiness မှာ ပို့ တော် လာ တယ် ဆိုတာမျိုး ကျွန်မ မတွေ့ ဘူး ဖြစ် တယ် ဘာဖြစ် လို့ လဲ လူ က तू အချိန် ပေး ပြီး commitment လုပ် တဲ့ နေရာ မှာ ပဲ तू က ကြီး ထွား တာ ဒီ လို ပဲ ဖခင် သခင် နဲ့ ပတ်သက် ပြီး တော့ လေ ကျွန်မ တို့ က commitment ရှိ ရ မယ် လုပ် လိုက် မ လုပ် လိုက် အချိန် ပေး လိုက် မ ပေး လိုက် ဆို တဲ့ အတ္တနာ မျိုး နဲ့ သွား မယ် ဆို ရင် တော့ ကျွန်မ တို့ ဘလို့ မှ ဝိညာဉ် ရ မှာ ရင့် ချက် ကြီး ထွား လာ နိုင် မှာ မဟုတ် ရင့် ချက် ကြီး ထွား ခြင်း နဲ့ ဆို ရင် commitment မ ရှိ လို့ မ ရ စက္ကပ် အနံ့ မှု က တပည့် တော် တယောက် ရဲ့ အသက်တာ မှာ အရေး ကြီး ဆုံး သော ခန္ဓာ တစ် ခု ဖြစ် တယ် အာမင် အဲ့တော့ လူ ချို့ တွေ ပြော တယ် ကျွန်တော် က ခရစ် တော် နောက် လိုက် ပါ ကျွန်တော် ခရစ် တော် ရဲ့ တပည့် တော် ပါ ဒါပေမဲ့ ယေရှု အသက် ကို မေး မယ် မင်းမ ဒီ quality ရှိ လို့ လား မင်းမ ဒီ commitment ဆို တဲ့ ဖခင် နဲ့ ပတ်သက် ပြီး တော့ စက္ကပ် အနံ့ ထား မှု ရှိ လို့ လား ယေရှု က တပည့် တွေ ကို ခေါ် တဲ့ ခါ မှာ commitment အမြဲတမ်း တောင်းတယ်
ဒါပေမဲ့အံ့ဩစရာကောင်းတယ်ယေရှုကလေလူတွေရဲ့အကြောင်းသိတယ်လူဟာစကားစားမှာ commitment အများကြီးမရှိနိုင်ဘူးဆိုတာယေရှုသိတယ်အဲဒါမို့ယေရှုက commitment ကိုတောင်းတဲ့အခါမှာတရိပ်ရိပ်နဲ့တဖြည်းဖြည်းနဲ့တိုးတိုးလာတယ်ဆိုတော့ကျမတို့တွေ့ရတဘောကတော့စကားစားမှာတော့အယံမများတောင်းတဲ့ commitment ကဒါပေမဲ့တဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့ယေရှုတောင်းဆိုတဲ့ commitment အယံများလာကျမတို့မွေးကစားကလေးကိုဘယ်သူကမှနော်မာရသွန်ပြေးပါဆိုပြီး commitment မတောင်းပါဘူးဟုတ်လားဘာဖြစ်လို့လဲဒါသူ့အတွက်အရန်ကိုမဖြစ်နိုင်တဲ့ကိစ္စပဲဒါပေမဲ့ तू အရွယ်ရောက်လာတဲ့အခါမှာသူ့ကိုတောင်းဆိုတဲ့အရာကတော့မတူတော့မွေးကစားကလေးအရွယ်မှာတော့ဘာမှမလုပ်လဲရတယ်ဒါပေမဲ့အသက်20 30လောက်ရောက်နေပြီးတော့မွေးကစားကလေးလို့ဘာမှမလုပ်ပဲအဲ့အရာထဲမှာနေတယ်ဆိုရင်တော့မိဘတွေရဲ့တောင်းဆိုမှုကတူတော့မှာမဟုတ်ဘူးဖြစ်တယ်အာမင်ဒီလိုပဲဖခင်ကလည်းသိတယ်ကျမတို့ကိုကေတင်ချင်းရခါစားမှာ तू တောင်းဆိုတဲ့အရာပါလေဒါပေမဲ့အဲ့ဒီထပ်ပို့ပြီးတော့အရွယ်ရောက်လာတဲ့ခါမှာသူ့ရဲ့တောင်းဆိုမှုတူမှာမဟုတ်တော့ဘူးအချို့လူတွေဖျားခင်တင့်ကိုပို့ပြီးတော့တောင်းဆိုနေတယ်လွန်ခဲ့တဲ့9နှစ်ကပုံစံအတိုင်းပဲနေဖို့ရန်အတွက်စိတ်ကူးမရင်ပါနဲ့ထွက်လာဖို့ရန်အတွက်လိုပြီးအာမင်ဖျားခင်တင့်ကိုအသက်တော် commitment နေတောင်းနေတယ် hallelujah အသက်တော် commitment နေပေးဖို့ရန်အတွက်အချိန်တန်ပြီဖြစ်တယ်အသက်တော် commitment နေပေးမှပဲတင့်ဘဝဒီထပ်ပို့ပြီးတော့တိုးတက်နိုင်မှာအာမင်အယေရှုကတော်ဒီတပည့်တော်တွေကိုပထမဦးဆုံးတွေ့တဲ့အခါဘယ်လို commitment တောင်းလဲဆိုရင်ကျမတို့ကြည့်ရအောင်ရှင်ဝံခရစ်ဝင်ခန်းကြီး1အငယ်39မှာအဲ့ဒီအချိန်မှာယေရှုတပည့်တော်တွေကိုတောင်းမရွေးကောက်ရသေးဒါပေမဲ့အဲ့ဒီတပည့်တော်တွေကိုယေရှုကမြင်နေကြလူတွေဖြစ်တယ်ယေရှုကသူတို့ကိုတွေ့တယ်သူတို့ကယေရှုကထူးခြားတဲ့ပုံကိုဆိုတော့သူတို့မြင်တဲ့အခါမှာလေယေရှုလာပြီးတော့သူတို့ကစကားပြောတယ်ကိုရောကိုရောဘမနေလဲကိုရောကဘေးကလာတာလဲစသဖြင့်သူတို့နဲ့ယေရှုကြားမှာယေရှုသူတို့မခေါ်ခင်ကတည်းကသူတို့တွေ့ပြီးသားလူတွေဖြစ်တယ်ဆိုတော့ကျမတို့တွေ့ရနော်ဒီယောဟန်ခန်းကြီး1အငယ်39မှာအတူတူကဖတ်ကြည့်ရယေရှုကလည်းလာ၍ကြည့်ကြလို့ဟုမိန်တော်မူ၏ထိုသူတို့သည်တွား၍နေတော်မူရာအရက်ကိုကြည့်ကြ၏ထိုအချိန်သည်စေနိုင်အချိန်ဖြစ်၍မိုးချုပ်သည့်တန်အောင်အထံတော်၌နေကြ၏အဲသူတို့ယေရှုရဲ့ထံမှာအမြဲတမ်းမှာတွားနေကြလူတွေဖြစ်တယ်အဲ့ဒီအချိန်မှာယေရှုရဲ့တောင်းဆိုမှုကဘာမှမရှိယေရှုကသူတို့ကပြောလေငါစီလာပါလာလေပါလို့ပဲပြောတယ်အဲ့တော့ကျမတို့လည်းဖခင်เจ้าမှာကေတင်ခြင်းမရသေးတဲ့သူတွေဆိုရင်ကျမတို့ဘာမှမတောင်းဆိုပါဘူးအသင်းတော်ကလာကြည့်ပါကျွန်တော်တို့ကြိုးဆိုပါတယ်ဖခင်เจ้าမှာလာပြီးတော့ပါဝင်ကြည့်ပါယေရှုလို့တလို့ပဲလာကြည့်ပါငါအိမ်ကိုလာကြည့်ပါငါနဲ့လာစကားပြောပါဒီမှာကြည့်ပါမိုးချုပ်တဲ့အထီတော်မှာယေရှုနဲ့သူတို့ကစကားပဲပြောတယ်ဘာမှယေရှုသူတို့ခိုင်းတာမရှိသေးဘူးကနဆိုးသွားနေထုတ်တို့နော်အဲဝင်ကလေးသွားဟောတို့ယေရှုဘာမှမလုပ်ခိုင်းသေးဘူးအဲ့တော့ကျမတို့ချို့ခရစ်ယာန်တွေရဲ့အသက်တာမှာဖခင် commitment တိတ်ပြီးတော့မပြင်းထန်သေးတဲ့အချိန်ရှိရဲ့အဲ့ဒီအချိန်ကတော့သင်လေးလာဖို့ရန်အတွက်အချိန်အသင်ကေတင်ခြင်းတော့မရသေးခရစ်ယာန်တော့မဖြစ်သေးတဲ့အချိန်လည်းဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒီအချိန်မှာတော့ဖခင်အသင်ကိုလေးလာသူအနေနဲ့နော်စူးစမ်းသူအနေနဲ့အသက်ရှင်တာဖခင်လက်ခံတယ်ဒါဟာသင်ရဲ့ investigate လုပ်တဲ့အချိန်ဖြစ်တယ်စူးစမ်းလေ့လာတဲ့အချိန်နော်ဖခင်နဲ့ပတ်သက်ပြီးတော့သင်စတင်ပြီးတော့အဲ့မှာကေတင်ခြင်းရလာမယ်ယေရှုခရစ်တော်ကြောင့်သင်သီးခွင့်ရပြီးတော့သာရသက်ကိုရလာတဲ့ခါဖခင်ရဲ့သားသမီးဖြစ်လာအဲ့ဒီအခါမှာယေရှုရဲ့တောင်းဆိုမှုကလည်းတူမှာမဟုတ်တော့ထပ်ပြီးတော့ယေရှုရဲ့တောင်းဆိုမှုကတပည့်တွေအပေါ်မှာမြင့်လာတယ်အဲ့ဒါတော့ယောဟန်ခရစ်ဝင်ခန်းကြီး1အငယ်43ရောက်တဲ့ခါနော်အနည်းငယ်လေးပဲကြွားပါတယ်39ကနေ43ရောက်တဲ့ခါယေရှုကဘာပြောလဲဆိုလို့ရှိရင်ဖတ်ရအောင်နက်ဖြန်နေ၌ဂါလိလေပြည်သို့ကြွခြင်းကအလိုတော်ရှိလျင်ဖိလိပ္ပုကိုတွေ့၍ငါနောက်သို့လိုက်လောဟုမိန်တော်မူ၏ပထမတစ်ခေါက်ကတော့လိုက်ကြည့်ပါလို့ပဲပြောတယ်သူတို့ကလေကိုရောပမာနေတာလေလို့မေးလို့ယေရှုကလိုက်ကြည့်ပါလို့ပြောဒီတစ်ခါတော့ယေရှုကအဲ့လိုမျိုးမဟုတ်တော့ငါနောက်ကိုလိုက်ခဲငါခရီးသွားမယ်ငါအေးဝင်ကလေးသွားမယ်ငါအမှုတော်သွားဆောင်မယ်ငါနောက်ကိုလိုက်လာပါခရီးတစ်ခုခုကိုအတူတူသွားဖို့ရန်တော့ခေါ်လာတယ်အာမင်အချို့သောသူတွေလည်းစတင်ပြီးတော့ဖခင်တင် journey တခုကိုအတူသွားဖို့ရန်အတွက်ခေါ်လာတယ်။တင်းကိုတင်ဘသူလဲဆိုတာသိဖို့ရန်အတွက်အဲ့ချိန်မှာဖခင်တင်ကိုပြုတ်ပြင်းလိုက်မယ်။နော်အရင်တုန်းကအသက်တာရဲ့အသက်ရှင်မှုတွေကိုဆွတ်လွတ်ပြီးတော့ဖခင်ရဲ့နိုင်ငံတော်ထဲမှာဘလို့အသက်ရှင်ရမလဲ။အသက်တော်အသက်ရှင်မှုပုံစံနေနဲ့စတင်ဖို့ရန်အတွက်အချိန်ဖြစ်လာပြီဆိုပြီးတော့စတင်တွင်တင်မှုတွေလာတော့မှဖြစ်တယ်။အဲ့ဒီအချိန်ကတော့ယေရှုနောက်ကိုလိုက်တဲ့အချိန်ဖြစ်သွားပြီ။အကြည့်ယေရှုရဲ့ commitment ကို down ဆိုမှု level up လုပ်တဲ့အရာတွေကိုကျမတို့တွေ့ရဒီထပ်ပို့ပြီးတော့ယေရှုက level up လုပ်တဲ့အခါမှာဘာလုပ်လဲဆိုရင်ကျမတို့တော့ဒီရှင်မသဲခရစ်ဝင်ခန်းကြီး၄အငယ်၁၉မှာရှင်မသဲခရစ်ဝင်ခန်းကြီး၄အငယ်၁၉မှာထိုသူတို့အားငါနောက်တို့လိုက်ကြလောသင်တို့ဒီလူကိုမြားသောတံငါဖြစ်စေခြင်းကငါပြုမည်
Di kamaro Yeshu kat terogo, ngan aku lay, ngalung dah lay jilo be koram. Hodo, meno le piambiro lurego ngalu be, amu saune du ngapsi sejene, ngan meno ngapsi ang lope me. Hallelujah. Tadi asing aro Yeshu abale soye, ngalu psi ang meno ngalu be me. Adem Yeshu amyeram jore, when le pemano du bangun ngatan du lajalo ngadi chanda. Pemeh, ngah log pemeh, minum ngah piu pemeh. Asal orang orang ngah sila leba. Duri asalnya jaro ngah nak layji ba, ngah kiri tua me, ngah amur tua saum me, ngah belok log le so layji ba. Tadi asalnya jaro Yesus abjore, ngah lomio minum atas shembo yang dua, ngah minum go piu pemeh. Wow, hallelujah. Tapi curi amat piu pinjau. Oh, kalau jono ini nama lewe ni jene. Oh, guru, ini nama buah wajan orang cai desa luar. Eh, sih mama lain naik nombian. Di ni mana tawa? Tapi rupa cuci mah asin ni, mimi usi balai. Acho asin ya ro, Yesus balu leh so ji yong lebe. Ame acho asin ya ro, Yesus atin ye, bom macam le hari gu, biu biu nama apa sih de? Acho macam biu le hari. Ame, per kri kri yang lo biu biu kri dona madu le, acho macam biu le hari gu. Yesus ga biu biu nama acho impi de. Then go to ye mission to ye lure go a se kambo ya to a kobi a di chay maro. Taung so muri di pipi ne, nyan la. Ini kriyam chita cha bito piya ngang bhaam taung so uzo yino ta kukuro maa nebi. Piya keme ma taung so ra ro ma pshin na. Then taung so muri yo ma cha chen yao sao na miya la ma di. Now that does it. Nama le cha ro. Shema and kriyam ka ni sang a yao la re kama. Shuan kerumun kenyang sangat. Yesus ni adu-du terus lay dale, terdoli acheng jadu abi. Lugu miare tengah deh ngap sese mesobi Yesus pom tuen nale acheng terkuyau labi. Yesus ni adu-du amur sama tungne kuela acheng jare kama. Yesus piores gah bahale so pajiya. Tenoh di ngaku juekau jadi mahu. Ngadi tenoh ku juekau tepian. Tenoh di tuaui tiji do ati ku timi acangne. Ngah nama aku Ami Biu Ye, kamera cuma tahun demiara aku yami jam tenung ngah kantai. Wah, di esen macam ro, Yesus abah biu le so, nampak ni nene Yesus abiu le, meno ngah yue le. Amin. Ro, jangan sama dulu sih, korom mudo tu amya sih me yue cerom mudo tu nere. Di depan orang ya beri ma balabi le so, yue kaya le apa ni ma balabi. A yue kaya le so kerewa selection lo koreda. Chosen people, selection. Amiara kan ni piro, tu ne tu ye na longa ni nilo juira. Tu ye segago na thanglo juira. Level three o anglo, level four o kora. Amen. Jo lu ye level three mabe piu piu jar, piu piu lo o mayang. Payah esai na longa tu ibu yang dua tu roa, oh payah esai muzara tu roa esai muzara. Level three mabe piu jangge de dabe ro risi ye. Amen. Level 40 tuan ini duri pi pasi. Di ni ada upgrade pi men nape cede. Challenges di rotan dua siye. Amen. You will be level up. Hallelujah. Then nanti sini tuan ini men. Nanti sini kaum jiri rotan dua tu mama hobi. Amen. You shall be a chosen people. Payar ki you ekau cing kanyare duri pi lalai men. Ah, cuma ro amyan ni atu tu buat ema bablo ni malai. You ekanyare buat ema ni jenis ama. Amin. Bapilo cuma ro, tu mian eh tu tu kamji yare buare ma ni male. Ayuhe kaya piro, tu jare kamji kanzare buare ma ni jenza ma. Cuma ro selection group deh ma be bajen eh. Cuma ro di ngengerong ah caw ma, bingkaya apa sih? Bingkaya ma cuma ro di bawen eh luria. An legend ye ma ro amiaji be bajare. Tapi dege buen ni ma, buen ame duria ro. Aidiya ni selection lo cing kaya. Aini male. Selection lo deh ni mah, mubara luria, aji je ngujar. Tuh le, pinky ama kong, upake jara beli, ni pula mah, ngau ngacau piang lo deh lo beli, no, terkadang ngaji cetai deh gompi gomna, no, luria macau bido, no, caw la la gu training beli aji je. Alam yang mana tuh le, upake jara, tapi mah, terkay yue kau deh ni jara tuh ama bau, puan wenai ni jara tuh ama bau, piang ni kama sim piang ni le puan mah tuh ama bau. Tuh aku mah, ya ni ni betangku mah tanya le, pergi mah pa, selesai ni mah pa. Aji je ngaja le, cua. Tapi macam apa, ayuh kaya le, Hallelujah, macam apa yang biasa le.
အဖိုးကပေးရတာချင်းအတူတူသူတို့ကဘာဖြစ်လို့ရွေးမခံလဲသူတို့ကောင်းကောင်းမှမလုပ်တာလေ့ကျင့်တဲ့အချိန်မှာဟိုဘက်လဲကြည့်ဒီဘက်လဲကြည့်နော်ဆရာတွေစိတ်နှလုံးနဲ့တွေ့အောင်မနေဘူးသူတို့ဟိုဆရာဒါလုပ်ပါဆိုဟိုဟာလုပ်တယ်နော်အဲ့တော့လေ့ကျင့်တဲ့အခါမှာကောင်းကောင်းမလေ့ကျင့်တဲ့အခါရွေးချယ်ခံရတဲ့အချိန်မှာသူတို့မပါတော့အဲ့ဒီခါကျတော့ငိုကြရောအချို့ယုံကြည်သူတွေလည်းဒီလိုပဲဖရားကအဆင့်၃မှာပြုတ်ပြင်းတဲ့ကာလမှာအပြုတ်ပြင်းမခံတဲ့အခါရွေးကောက်တဲ့ခါကျတော့သူတို့မပါတော့ level 4ကိုသွားကြရအောင်အာမင် level 4ကိုသွားမယ်ဆိုရင်တော့အရွေးခံရတဲ့အဖွဲ့တွေဖြစ်ဖို့ရန်အတွက်လိုတယ်အာမင်အဲ့ဒီမှာယေရှုကဘာပြောလဲငါဒီသင်တို့ကိုရွေးကောက်သဖြင့်သင်တို့ဒီသွား၍အော်အဲ့တော့ဒုတိယအဆင့်သူတို့ဟာသွားရမယ့်သူတွေဖြစ်တယ်ဒုတိယ level နော်ဒုတိယအဆင့်အနေနဲ့သူတို့မှာဘာရှိတယ်လဲဆိုရင်သူတို့ဟာသွားရမယ်သူတဘောကတော့ယေရှုနောက်ကိုလိုက်ပြီးတော့ယေရှုနဲ့အတူတူနေဖို့ပဲမဟုတ်ဘဲနဲ့ယေရှုခိုင်းတဲ့နေရာတွေကိုသွားရမယ်ယေရှုရဲ့တနေ့ကြလို့ရှိရင်ကောင်းကင်ကသူပြန်သွားရင်အဲ့ဒီသူတွေကိုမြေကြီးမှာထားခဲ့ပြီးသွားခိုင်းမှာဟာလေလုယာဒီနေ့မှာဖခင်စေလွတ်မဲ့လူတွေရှိနေတယ်အချို့လူတွေသွားရမယ်နိုင်ငံတကာကိုသွားရမယ့်သူတွေရှိရယ်အချို့လူတွေအချို့တင်မနေထိုင်မှုတွေမြို့တွေသွားမယ့်သူတွေရှိရယ်အချို့တွေလည်းကိုယ်အိမ်ရဲ့ပြင်ပနေရာတွေသွားပြီးတော့အမှုဆောင်ရမယ့်သူတွေရှိရယ်ဖခင်စိတ်ချတယ်သွားပြီးလွတ်ဖို့ရန်အတွက်စိတ်ချတယ်သွားတဲ့အခါမှာလည်းတွေ့ဘိတ်တိတ်တကိုးကိုသင်နဲ့အတူတူပါရှိစေမယ်ဘာဖြစ်လို့လဲ you are chosen သင်ဟာရွေးကောက်ခြင်းခံရလို့အဲ့ဒါမှကျွန်မပြောမယ်သင်ရွေးကောက်ခြင်းခံရတဲ့သူမှန်နေဆိုရင်သင်ကလေဖျားသွားခိုင်းတဲ့နေရာသွားဖို့ကြောက်စရာမလိုဘာဖြစ်လို့လဲဆိုဖျားသခင် power သင်နဲ့အတူပါမှာဖြစ်တယ်အမေသင်ရွေးကောက်ခြင်းမခံရမယ်နဲ့ကိုယ့်ကိုသွားခြင်းတိုင်းရှောက်သွားရင်တော့အနေရအရမ်းများတယ်ဘာဖြစ်လို့လဲသွားရွေးလို့မပြောထားဘူးအချို့တပည့်တွေကသွားလို့မရသေးဘူးတို့ရဲ့ရင့်ကျက်မှုအရွယ်က level 1 2မှာပဲရှိနေသေးတယ် level 1 2 3ပဲရှိသေးတယ်တို့ကပြုတ်ပြင်ခံတဲ့တပည့်တော်အရွယ်ပဲရှိသေးရဲ့တို့တို့ကသွားလို့မရသေးသွားရွေးဆိုတဲ့လူတွေကတော့ဘယ်သူတွေလဲတို့ကကောင်းကင်တွေဖွင့်လှစ်နိုင်တဲ့တပည့်တော်တွေဖြစ်တယ် hallelujah တို့ရောက်သွားတဲ့နေရာမှာနတ်ဆိုးတွေကတို့တုံလှုပ်ပြီးတော့ကြောက်ကြတယ်တို့ဧဝံဂေလိဟောတဲ့ခါမှာ signs and wonders and miracles တွေကတို့နဲ့အတူပါလာတယ် hallelujah ပြောပါအဲ့ဒါငါပဲလို့ပြောပါအောင်အာမင်ဖြစ်ခြင်းနဲ့နှလုံးသားရှိအောင် level 40လာရအောင်အာမင်အဲ့တို့ကဘာဖြစ်လဲတနေရာတည်းမှာပဲမဟုတ်တော့တို့သွားတဲ့နေရာတိုင်းမှာကောင်းကင်ဖွင့်လှစ်တဲ့အသက်တာဖွင့်လှစ်တဲ့ကောင်းကင်ကသေဆောင်သွားတဲ့အသက်တာဖြစ်လာတယ်။ဖခင်တခင်ဖခင်เจ้าမှာပဲဘုန်းတော်ထင်ရှားတာမဟုတ်ပဲသူတို့သွားတဲ့အလုပ်တွေမှာသူတို့သွားတဲ့ shopping mall တွေမှာသူတို့ evangelical သွားတဲ့နေရာတွေမှာဖခင်ရဲ့ဘုန်းတော်ထင်ရှားတဲ့အရာတွေဖြစ်လာတယ်။ hallelujah ပြောပါအောင်ငါ level 4ဖြစ်လာခြင်းနဲ့အာမင် level 4 disciple ဖြစ်လာခြင်းနဲ့အာမင်ပြီးတော့နောက်တစ်ခုကတော့ဗါတယ်တည်ကြည်သောအသည့်ကိုတည်မြဲအကြောင်းနဲ့ဟောသူတို့ဟာသွားမယ်သွားပြီးတော့ဒီတိုင်းမဲမုန်းစားပြီးပြန်လာမှာမဟုတ်ဘူး Amen. သူတို့ဟာတည်ကြည်တဲ့အသီးတွေကိုတီးတဲ့တပည့်တော်ဖြစ်လာမယ်။တည်ကြည်တဲ့အသီး။တဘောကတော့ကျမတို့ဟာအဲ့ဒီမှာလူတွေကိုပျောက်ဆုံးဝိညာဉ်တွေများစွာကိုဖမ်းမယ်။အဲ့ဒီအပြင်တပည့်တော်တွေတော့မှနောက်တစ်ခေါက်ပြန်ပြီးမွေးထုတ်အောင်မယ်။ Amen. Level 4 disciple တွေကလေနောက်ထပ် disciple မွေးထုတ်နိုင်တဲ့ disciple တွေဖြစ်တယ်။Wow hallelujah now that disciple ပြန်မွေးထုတ်တဲ့လူတင်ဖြစ်နေပြီဆိုရင်တော့သင်က level 4 disciple ဖြစ်လာပြီအမေလောလောဆယ်သင်က be disciple မှမမွေးထုတ်သေးဘူးကိုယ်တိုင်ကအခုလောလောဆယ်ပြုပြင်ခံနေသေးပဲဆိုရင်တော့သင်က level 3 disciple ဖြစ်တယ် come on level up အမေ now that level တခုကိုလာရအောင် hallelujah ဒါပေမဲ့အဲ့ဒီ level သင်လာဖို့ရတဲ့သင်ရဲ့ရင့်ကျက်မှုကိုဖခင်တခင်ကပုံသွင်းမှာဖြစ်တယ်အာမင်ကိုနဲ့တူတဲ့လူတွေပေါ်ထွက်စေတဲ့အရွယ်ဖြစ်လာတယ်တည်ကြည်သောအသီးတို့ဒီရဲ့ပြီးတော့နောက်တစ်ခုကတော့ဗာလဲငါရဲ့နာမကိုအမိပြု၍ခမင်းတော်ထံမှာတောင်းသမျှကိုရမည်အကြောင်းတင့်ကိုငါခန့်ထား၏ခန့်ထား၏အဲ့ဒီတပည့်တော်တွေကတော့ခန့်အပ်ခြင်းခံရတဲ့တပည့်တော်တွေဖခင်ရဲ့ယေရှုခရစ်တော်ရဲ့နာမနဲ့တောင်းခြင်းသမျှကိုတောင်းခွင့်ရတဲ့သူတွေဖြစ်လာတောင်းခြင်းသမျှကိုတောင်းခရစ်တော်နာမ၌တဘောကပါလေခရစ်တော်ကသူ့သူ့ရဲ့နာမကို seal ဒီစိတ်ကိုသူတို့ပေးလိုက်တယ်ငါနာမနဲ့ကြိုက်တာကောင်မင်းတို့ငါအားလုံး pass ပေးတယ်တဘောကတော့အခွင့်အာဏာပေးလိုက်တယ်ဒါကြောင့်မို့သူတို့ကဆုတောင်းတယ်ခါရီနဆိုးတွေထွက်တယ်သူတို့ဆုတောင်းတယ်အဲ့မှာလူနာတွေကျမ်းမာကြဘာကြောင့်မို့လဲသူတို့ဟာ level 4 disciple ဖြစ်လာတဲ့အတွက်ကြောင့်အာမင်အဲ့တော့ကျမတို့ဒီတပည့်တော်ဖြစ်ခြင်းမှာဒါကြောင့်မို့လို့သစ်မီသစ်သစ်မီသစ်သွားဖို့ရန်အတွက်လိုအပ်တယ်
Hallelujah. Or level 1 and level 4 belaw ja ma le so a chain ne ma sai. Tin ye yin jet chin ne sai ne. Tin belo myo phaya thakin pyu byin ne a ya ko tong pyan de le. Khuna raw jama pyo de lo phaya thakin ne tin a chain yu ne ya la. Commitment tin de ke be shi de la. Commitment tin shi ma be tin ha grow phit la ma. Phaya ne chain yu mu ma shi bu. Sakat anan mu ma shi bu. Ji thwa mu atwa yi we che shi shi a chain pe ma nei bu. Level up ขึ้นละနိုင်มาမဟုတ်ဝိညာဉ်ကြီးကជីထွားခြင်းဆိုတာကအလိုလိုဖြစ်လာတဲ့အရာတစ်ခုမဟုတ်ရည်ရွယ်ချက်ရှိရှိနဲ့ပြုစုရတာဖြစ်တယ်အာမင်ပြောပါငါဒီနေ့ဆက်ဝိညာဉ်ကြီးကជីထွားဖို့ပြုစုမယ်ဟာလေလုယာသင်ရဲ့တတ်တော်အဲ့ဒီအတွက်ပြင်ဆင်ပါဟာလေလုယာအဲ့ရေရှုကသူတို့တပည့်တော်တွေနဲ့စပြီးတော့တွေ့ခါစားတော့ယေရှုကငါနောက်ကိုလိုက်ကြည့်ပါလို့ပဲပြောတယ် Amen. Hallelujah. Then bata we mama shi wuzo e boama ayama biobane. Faya nanga norema nga ba mama loya wuzo e niyama ayama biobane. Faya nanga norema. Faya gengawo anane alode shirame. Faya gengawo lo se jene alode shira. Eriari nga lo me. Hallelujah. Amen. Level up today. Desiree. Pola bazi. Dinyama pola bazi. Hallelujah. Amen. Adamo chumaru church ma lebe. No. Saga zabro di crito mati de. မယုံကြည်သူတွေအသင်းတော်ကျမတို့ပထမဦးဆုံးလေဗယ်ကတော့လာကြည့်ပါအေဝင်ဂေလိပွဲတွေလာပြီးပါဝင်ပါကွန်ဖရင့်တွေလာပြီးတက်ပါမိတ်ဆွေတိလားသင်တို့လေးတစ်ချိန်လုံးအသင်းတော်ကလေလာပါလာပါလို့ပြောနေရတယ်ဆိုရင်တော့တေချာတယ်သင်ကဒီလေဗယ်1မှာပဲရှိသေးတယ်လေဗယ်1ဒီဇိုင်ဘယ်ပဲရှိသေးတယ်လာပါနော်သင်တန်းတက်ပါနော်ကွန်ဖရင့်ပါဝင်ပါနော်အဲ့လိုပြောနေရဆိုရင်လေဗယ်1ဒီဇိုင်ဘယ်ပြောပါငါလေ
Amen. Ngao the chain long khone ya de lu de ba nga ma ba jin mu no phaya chang tat ba o conference la ba o evangeli pwe ma la pi lo pa win ma o so da level 1 christian da ba me dutiya level christian ja ro ba phit la le o yeshu a sa pi lo tu ko like khe lo kho de a ro dutiya level christian ga ro tu ko tu ro phaya ye a chein ma pyu pyin ne christian phit la de a chung a tin naw ma tu ha course de tat me hala kingdom key so lo holy spirit school lo lo wealth maker school lo lo tu ye a တမသူဖယားနဲ့နှစ်ဦးတဲ့အချိန်ယူတတ်အောင်ဖယားနဲ့သွာလာတတ်အောင်ဝိညာဉ်ရမှာရင့်ကျက်ကြီးထွားလာအောင်သူမတရက်တတ်အောင်သူအချိန်ယူတဲ့အကာလဖြစ်တယ်လိုက်ပြီးတော့ဖယားသခင်ရဲ့အလုပ်ကိုကြည့်တဲ့ကာလဖယားသခင်ဘယ်သူလဲဆိုတာစူးစမ်းတဲ့ကာလရောက်လာတယ်အာမင်သူကိုယ်တိုင်လိုက်တာခေါ်ရတာမဟုတ်တော့သူတခါပဲခေါ်စရာလိုတယ်သူကအမြဲတမ်းသူကသူ့ဆုံးဖြတ်ချက်နဲ့သူလိုက်တာဟာလေလုယဖခင်ဆာဖြစ်သူ့ဆုံးဖြတ်ချက်နဲ့သူတက်တာ conference တွေသူ့ဆုံးဖြတ်ချက်နဲ့သူတက်တာသူကိုယ်တိုင်စာငတ်ပြီးတော့လုပ်တာအာမင်အဲ့မဲ့ level 3 disciple level 3 disciple တော့ဘာလဲဆိုလို့ရှိရင် तू ကယေရှုကပြောတယ်ငါနောက်ကိုလိုက်ပြီးတော့လူဝများတဲ့တငါတဲ့ငါဖြစ်စေမယ်ငါလိုပဲမင်းတို့ကလုပ်ရမယ်အဲ့တော့သူတို့ကဘလိုလူတွေလဲဆိုအစေခံတဲ့တပည့်တော်တွေဖြစ်လာတယ်။အသင်းတော်လာတဲ့အခါမှာနော်သူများကပဲသူ့ကိုအစေခံရတာမဟုတ်တော့သူကပြန်ပြီးသူများကိုအစေခံတယ်။သူကိုယ်တိုင်ဧဝံဂေလိဟောတယ်။သူကိုယ်တိုင်လူနာတွေကိုလက်တင်ပြီးဆုတောင်းပေးတယ်။သူကိုယ်တိုင်အချို့သောအသင်းတော်ရဲ့ကိစ္စတွေအာရှာတွေဟာနော်ဒီလုံခြုံရေးတွေအသင်းတော်မှာသူကပါဝင်ပြီးတော့ဆက်ကတ်တယ်။ဒါ level 3 level 4ရောက်လာတဲ့အခါမှာသူကပို့ပြီးတော့ရင့်ကျက်လာတယ်။ဒါကြောင့်မလို့သူ့ကိုဖျားခင်အခွင့်အာဏာတွေအနှံ့တယ်။သူကိုယ်တိုင်ပြန်ပြီးနောက်ထပ်တပည့်တော်မွေးထုတ်တယ်။တည်ကြည်တဲ့အသီးတွေကိုသူဟာတီးတဲ့သူဖြစ်လာတယ်။ဝေါ hallelujah အာမင်အဲ့အသင်းတော်ထဲမှာရောသင်ဟာဘယ်လို disciple ထဲမှာပါလဲ။အဲ့ဒီနေ့မှာကျမရဲ့အမှုတော်ဆောင်တွေကိုကျမနော်စကားတခွန်းပြောတယ်။ကျမနင်တို့ဘယ်လို disciple တွေမွေးထုတ်နေလဲဆိုတာကျမကြည့်နေတယ်လို့ကျမတို့ကိုပြောတယ်။ဟမ်အဲ့တော့တို့ဒီနေ့မှာကျမစိန်ခေါ်တယ်။သင်တို့ရဲ့ disciple တွေ level up လုပ်ပါနော် level 1မှာရှိနေတဲ့ disciple level 2ရောက်လာအောင်ကျမတို့မြင့်တင်ပေးဖို့လိုတယ်။ level 2မှာရှိနေတဲ့ disciple level 3ဖြစ်လာအောင်ကျမတို့မြင့်တင်ပေးဖို့လိုတယ်။ level 3မှာရှိနေတဲ့ disciple level 4 disciple ဖြစ်လာဖို့ရန်အတွက်မြင့်တင်ပေးဖို့လိုတယ်။ကျမတို့ဒီနေ့မှာစိန်ခေါ်တယ်။ဒီနေ့သင်တို့လည်းဒီနေ့အားပေးခြင်းနဲ့တဲ့ရောဘေးဒီဇိုင်းဘာနေရာမှာတင်ရှိနေတယ်အချို့လူတွေက level 4မှာရှိနေရဆိုရင်တင်ပြန်လဲပြီးတော့မွေးထုတ်ပါမွေးထုတ်တဲ့အခါမှာလဲ level up ဖြစ်လာတဲ့ဒီဇိုင်းဘာတွေကိုမွေးထုတ်ပါအာမင်အာမင် hallelujah အာမင်အဲ့တော့ဒါကနော်ဒီဒီဇိုင်းဘာတယောက်ရဲ့အသက်တာထဲမှာရှိရမယ်ပထမဆုံး quality ဖျားသခင်နဲ့အချိန်ယူမှုရှိရမယ်ဒုတိယ quality ကတော့ဗာလဲဆိုလို့ရှိရင်ရှင်လူကခရစ်ဝင်ခန်းကြီး14အငယ်26ပါရှင်လူကခရစ်ဝင်ခန်းကြီး14အငယ်26အကျဉ်သူသည်ငါထံသို့လာ၍မိဘတားမယညီအကိုနှမတို့ကို၎င်းထိုမြမကမိမိအသက်ကို၎င်းမမုံထိုသူသည်ငါတပည့်မဖြစ်နိုင်ရအဲ့တော့ယေရှုကတပည့်တော်တွေကိုပြောတယ်ငါနောက်ကိုလိုက်မယ်ဆိုရင်ငါထပ်ပို့ပြီးတော့အခြားအရာတွေချက်လို့မရဘူးမိမတားမယညီကိုမောင်နှမတွေကိုမမုံမှုဆိုရင်အဲ့လိုပြောလို့တို့မုံရမယ်လို့ပြောချင်တာမဟုတ်ဘူးเนาะတို့ကိုမေ့ပစ်လိုက်ပါတို့နဲ့မဆက်ဆံနဲ့ဆိုပြီးတော့ယေရှုကဟိုရက်ဆက်ခိုင်းတာမဟုတ်ပါဘူးယေရှုကမရက်ဆက်ပါဘူးယေရှုကချစ်ပါတယ်လူတွေကိုချစ်တယ်ဒါပေမဲ့ယေရှုပြောချင်တဲ့အရာကငါထပ်ပို့ပြီးတော့ချစ်လို့မရဒီဇိုင်းဘာတယောက်ရဲ့အသက်တာမှာသူဟာလောကရဲ့အသက်ရှင်မှုပုံစံနဲ့မတူတဲ့အသက်ရှင်မှုတွေမှာ तू ကသွားရတယ်သူ့ lifestyle ကလောကသားတွေရဲ့ lifestyle နဲ့မတူသူ့ value system ကလောကသားတွေရဲ့ value system နဲ့မတူ value system ဆိုတာသူတွေတန်ဖိုးထားတဲ့အရာသူ့ priority ဦးစားပေးတဲ့အရာလောကသားတွေဦးစားပေးတဲ့အရာနဲ့မတူသူ့ဦးစားပေးမှုက number 1 ဖရားသခင်ဖြစ်တယ်သူ့ဦးစားပေးမှုကအလုပ်ထဲမှာ number 1 ဖရားသခင်မိသားစုထဲမှာဦးစားပေးတာ number 1 ဖရားသခင်ကျမတို့ကခါလီကြလို့ရှိရင်နံပါတ်1ဖခင်နံပါတ်2မိသားစုနံပါတ်3အလုပ်ဆိုပြီးတော့ကျမတို့ကထားတတ်ကြအဲ့လိုမျိုးမဟုတ်နံပါတ်1ဖခင်သခင်အလုပ်ထဲမှာလဲနံပါတ်1ကဖခင်သခင်မိသားစုထဲမှာလဲနံပါတ်1ကဖခင်သခင်ဟာလေလုယာမိသားစုနံပါတ်2ဆိုပြီးတော့နော်မိသားစုထဲမှာကြတော့ဖခင်သခင်ပြန်ပြီးဦးစားမပေးတဲ့သူတွေအများကြီးပဲမိသားစုကိုကိုယ့်ကိုယ်ပဲစူးစမ်းပြီးတိဆောက်ဖို့စဉ်းစားတဲ့သူတွေအများကြီးပဲလုပ်ငန်းထဲမှာလုပ်ငန်းနံပါတ်3ဖြစ်တဲ့အတွက်ကြောင့်ကိုရောလုပ်ငန်းကတော့ကျွန်တော်ကိစ္စဖြစ်သွားပြီကျွန်တော်ကကျွန်တော်ဦးဆောင်မယ်ကိုယ့်ကိုစဉ်းစားမယ်ဆိုပြီးတော့လုပ်တဲ့သူတွေအများကြီးပဲလုပ်ငန်းထဲမှာလည်းဖခင်ကနံပါတ်1ဖြစ်ရမယ်အာမင်အမြဲတမ်းမှာ
ဖယားသခင်ကအားလုံးရဲ့အထက်မှာဦးစားပေးတဲ့သူဖြစ်ရသူကကျမတို့ရဲ့ priority သူကကျမတို့ရဲ့ the most valuable asset hallelujah သူကကျမတို့ရဲ့တန်ဖိုးအထာဆုံးသောသူဖြစ်ရအဲ့ဒီအရာကိုယေရှုကလိုချင်တယ်မိတ်ဆွေမှတ်ထားပါကျမတို့နေထိုင်တဲ့နိုင်ငံကလောကနိုင်ငံမဟုတ်ဘူးကျမတို့နေထိုင်တဲ့နိုင်ငံကောင်းကင်နိုင်ငံဖြစ်တယ်ကျမတို့ဒီကောင်းကင်နိုင်ငံသားတွေဖြစ်တယ်အာမင်ဒီနိုင်ငံမှာနေမယ်ဆိုရင်ဒီနိုင်ငံရဲ့ဥပဒေကိုသိရမယ်ဒီနိုင်ငံရဲ့နေရာမှကိုသိရမယ်ဟိုနိုင်ငံရဲ့နေရာမနဲ့ဒီနိုင်ငံမှာလာနေလို့မရမြန်မာနိုင်ငံရဲ့နေရာမနဲ့မလေးရှားမှာလာနေလို့မရမလေးရှားရဲ့နေရာမှာသွားပြီးတော့အမေရိကန်မှာသွားနေလို့မရသူ့နိုင်ငံပြောင်းသွားရင်သူ့ရဲ့ system လည်းပြောင်းသွားတယ်ဒီနေ့ကျမတို့ကောင်းကင်နိုင်ငံထဲမှာလာတဲ့အခါမှာလောကနိုင်ငံရဲ့ system တွေကိုမေ့လိုက်ပါမေ့လိုက်ပါမမေ့နိုင်ဘူးဆိုရင်ဒုက္ခရောက်လိမ့်မယ်ဘေးကဦးစားပေးရမယ့်အရာလေးဆိုတော့မသိဘူးဖြစ်သွားလိမ့်မယ် disciple တယောက်ရဲ့အသက်တာမှာနံပါတ်1ဦးစားပေးသည်ဘုရားသခင်ပဲပြောပါအောင်ဖခင်ကငါ့ရဲ့အဦးစားပေးတော်သူဖြစ်တယ်အာမင်အဦးစားပေးဆုံးတော်သူဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ယေရှုကိုချစ်ရမယ်ကျမတို့ယေရှုကိုချစ်ရမယ်ဖခင်ကိုကျမတို့အရာအားလုံးထက်ချစ်ရမယ်အလုတ်ထက်ပိုပြီးချစ်ရမယ်အဲ့တော့ချစ်တယ်ဆိုတဲ့အခါမှာအမြဲတမ်းမှသက်သေရှိရချစ်ချင်းမြတ်တာကစိတ်ထဲကနေလာတဲ့အရာတစ်ခုပဲမဟုတ်ချစ်ချင်းမြတ်တာကအပြင်မှာသက်သေရှိရအချို့ကဖခင်ကိုချစ်တယ်လို့တော့ပြောတယ်ဒါပေမဲ့အလုတ်ကိုဖျားထက်ပို့ပြီးအချိန်ပေးတယ်။သူ့ရဲ့ချစ်ချင်းမြတ်တာသက်တည်မရှိ။သူ့ရဲ့ချစ်ချင်းမြတ်တာကမစစ်မှန်။အကျိုးစိတ်ထဲကနေကိုရောကျွန်တော်ချစ်တာကိုရောသိပါတယ်။ဘုရားခင်ပြောတယ်ငါမသိ။ငါမင်းရဲ့လက်တွေပြတဲ့အရာပဲငါကြည့်ရယ်။အာမင်။ဘုရားခင်အသင်ကြည့်နေတယ်။သင်အလုတ်ထက်ပို့ပြီးဖျားဦးစားပေးလား။သင်ရဲ့အရေးကိစ္စတွေမိသားစုအရေးကိစ္စတွေထက်ဘုရားကိုပို့ပြီးတော့ဦးစားပေးလား။ဘုရားရင်ကြည့်နေရဲ့လက်တွေ့ချစ်ချင်းမြတ်တာကိုပြောက်ပြရမယ်အကျိုးကကိုယ့်ကိုယ်ကိုဖျားထက်ပိုချစ်တဲ့လူတွေလည်းရှိရယ်။အိုးကိုရောပင်မန်းလို့ကျွန်တော်ဆုမတောင်းနိုင်တော့ဘူး။အိုးကိုရောကျွန်တော်စိတ်မပါလို့ဆုမတောင်းတော့ဘူး။အဲ့ဒီကဘာလဲကိုယ့်ကိုယ်ကိုဖျားထက်ပိုချစ်နေတာ။လက်တွေ့မှာဘာကိုတင်ပို့ပြီးအချိန်ပေးလဲ။လက်တွေ့မှာဘာကိုပို့ပြီးတော့လိုက်လဲ။ဘေးနောက်ကိုပို့ပြီးတော့ကျမတို့ဦးစားပေးပြီးလိုက်နေတယ်လေအဲ့ဒါကကျမတို့ချစ်တဲ့အရာပဲအမေကျမတို့ချစ်တဲ့အရာဖခင်ဖြစ်တယ်ဆိုရင်ဖခင်တို့တဲ့အချိန်ဦးစားပေးပြီးပေးနိုင်လိမ့်မယ်ဟာလေလုယာလက်တွေမှာမြင်ုံမြင်ရတယ်ယေရှုကလောကသားတွေကိုချစ်တယ်လို့ပြောတဲ့အခါမှာကောင်းကင်ကနေငါမင်းတို့ချစ်တယ်နော်ငါသားမင်းရေးသွားမှာငါလုံးဝစိတ်မကောင်းညက်ရေးလေးပါကြီးကြာယေရှုကအမလီငါတနာလိုက်တာဆိုပြီးတော့မနေပါဘူးယေရှုကကျမတို့အတွက်လက်တွေ့လာပြီးတော့အသေးခံတယ်။သူ့ရဲ့အသက်ထပ်ပို့ချတဲ့အတွက်သူ့ရဲ့အသက်ကိုယ်တော်စွန့်တယ်။အာမင်။ကျမတို့ကယေရှုချစ်တယ်လို့ပြောပြီးတော့အရေးလေးတော့အပြတ်မခံနိုင်။ယေရှုချစ်တယ်လို့ပြောပြီးအကက်ထဲက50နဲ့တရွက်တော့ ringing 50နဲ့တရွက်တော့မထွက်နိုင်။ဘာဖြစ်တာ?ကျမတို့ချစ်ခြင်းတွေကတတ်သိမရှိတဲ့ချစ်ခြင်းတွေဖြစ်နေ။ယေရှုကကျမတို့ချစ်တဲ့အတွက် ringing 50မကပါဘူး။သူ့ရဲ့အသက်ကိုယ်တော်ပေးပြလိုက်တယ်။သူရဲ့အသက်ကိုပေးလိုက်တယ်။သူရဲ့အရှက်တွေအားလုံးပေးလိုက်တယ်။သူရဲ့တိတ်ခါတွေအားလုံးပေးလိုက်တယ်။ချစ်ချင်းဟာအမြဲတမ်းမှသက်သေရှိရယ်။ဘုရားခင်သင်သိချစ်တယ်။ဒီနေ့သင်လည်းပဲဘုရားခင်ချစ်တယ်ဆိုရင်သက်သေရှိတဲ့ချစ်ချင်းဖြစ်ပါစေ။ hallelujah level up လို့ရအောင်။ကျမတို့ရဲ့ disciple ဖြစ်ခြင်းမှာလေနဲ့ပဲ disciple မလုပ်နဲ့တော့လက်တွေ့ချစ်တဲ့ချစ်ချင်းနဲ့သွားတဲ့disciple ဖြစ်ရ hallelujah နောက်တစ်ခုရှင်ရန်ခရွင့်ခန်းကြီး73အငွေ35မှာကြာတော့ disciple တယောက်မှာရှိရဲ့ quality နံပါတ်3ဘာလဲဆိုရင်သင်တို့ဒီအချင်းချင်းချစ်ကြလေလူအပေါင်းတို့ဒီထုံမြတ်တာကိုထောက်၍သင်တို့ဒီငါတပည့်ဖြစ်သည်ကိုသိရကြလိမ့်မယ်ယေရှုကပြောရယ်ပေတရုမင်းကတော့ငါတပည့်လို့မပြောသင်တို့အချင်းချင်းချင်းသင်တို့ကငါတပည့်ဖြစ်တယ်အာမင်တပည့်သင်တို့အချင်းချင်းမချင်းဘလောက်ပဲတပည့်တော်ကြောင့်စင်စင်သင်ငါတပည့်မဟုတ်အလောက်ပဲအမှုတော်ဆောင်ဆောင်တရားငါတပည့်မဟုတ်အချို့အမှုတော်ဆောင်တွေရံဖြစ်နေတဲ့အမှုတော်ဆောင်တွေအများကြီးပဲတရားတွေတော့မျက်နှာချင်းမဆိုင်နိုင်တဲ့အမှုတော်ဆောင်တွေအများကြီးပဲတယောက်အတင်းတယောက်ပြိုးပြီးအကြီးကျယ် fight နေကြပြီးတော့သူတို့ရဲ့နာမည်ကတပည့်တော်ဘသူဘသူဘသူအာတပည့်တော်အတင်းတော်တော်ဖြစ်ရင်ဖြစ်နေဦးမှာသူတို့အတင်းတော်နာမည်ကအဲ့တော့ကျမတို့တပည့်တော်ဆိုတာကကိုယ့်ကိုတက်လို့မရဘူးကျောင်းစင်တိုင်းတက်လို့ရတာမဟုတ်ဘူးယေရှုကပြောတယ်သင်တို့ကအချင်းချင်းချစ်ရင်ငါတပည့်ဖြစ်လိမ့်မယ်အချင်းချင်းမချစ်ရင်ချီနောင်ထားရင်ခွင့်မလွတ်နိုင်ဘူးဆိုရင်ငါတပည့်မဟုတ်ငါနဲ့တူတဲ့သူမဟုတ်ငါရဲ့
จ้าหน้าไม่ဟုတ်ငါဈေးနေတင်ယူထားတဲ့သူမဟုတ်ငါအဲ့ဒါနေမတင်ပေးဘူးမြို့ဟာလေလုယာအာမင်အဲ့ယေရှုကပြောတယ်အချင်းချင်းချစ်ရမယ်ဖခင်ပြည့်စုံတဲ့ဖခင်ကိုချစ်ရတာအရင်လွယ်တယ်ဒါမပြည့်စုံတဲ့တငယ်ချင်းချစ်ရတာတော့တော်တော်ခက်တဲ့ကိစ္စဖြစ်တယ်အထူးသဖြင့်ပေါင်းနာကြာလာတဲ့အခါမှာသူရဲ့အာနေချင်းအလုံးစုံကိုတိသွားတဲ့အချိန်မှာချစ်ဖို့ဆိုတာမလွယ်တော့အမေအဲ့ဒီအခါမှာဖခင်သခင်ရဲ့ချစ်ခြင်းနဲ့ကျမတို့ဆက်ချစ်ဖို့ရန်တော့လိုတယ်ခွင့်လွှတ်ခြင်းဆိုတဲ့အရာကိုကျမတို့နေရာပေးဖို့လိုတယ်။အချို့တွေဖခင်ကြောင့်လာတယ်။ဒါပေမဲ့ဖခင်ကြောင့်မှာဖခင်ကိုပဲချစ်တယ်။အသင်းတော်ကအသင်းသူအသင်းသားတွေကိုတိတာမသိဘူး။ချစ်ဖို့နေနေသားသားတိတာမသိ။မသိဘဲနဲ့ဘယ်လိုလုပ်ချစ်လို့ရမလဲ။အချို့ကပြောတယ်အဲဒီ MC အသင်းတော်ကလူတွေကျွန်တော်အရင်ချစ်တာဆရာဆေးပေဆိုလေကျွန်တော်အရင်ချစ်တာ။ဒါပေမဲ့ဆရာဆေးပေတော့သူ့ကိုတိရလားမသိ။ဆရာဆေးပေလည်းတစ်ခါမှသူမုတ်မဝဲကြွေးဘူး။စူးလည်းမတောင်းပေဘူး။အဲ့ဒါမသိချစ်တယ်လို့ဘလို့လို့ပြောလို့ရမလဲ။ဟာဒီ MC ကအတင်းတော့အမှုရဆောင်နေကျွန်တော်အရင်ချစ်တာသူတို့အရင်ချစ်ဖို့ကောင်းတယ်။ဒါပေမဲ့သူတို့ရောတင်တကယ်တိလို့လား။ချစ်တယ်ဆိုတာကလက်တွေ့အမြဲတမ်းပါတယ်။အာမင်။အဲ့လိုပြောလို့ကျွန်မအမှုရဆောင်နေမဟုတ်ဝဲကြွေးပါလို့ဆိုလို့ချင်းတာမဟုတ်ပါ။အာမင်။အချို့လူတွေကအတင်းတော့သာလာတာ။အတင်းတော့မှသာပါဝင်တာ။အချင်းချင်းချစ်ဖို့ရန်အတွက်တော့လက်တွေ့မရှိဘူးဖြစ်တယ်။အဲ့ designer တယောက်ရဲ့အသက်တာအဲ့လိုမဟုတ် designer တယောက်ရဲ့အသက်တာသူမေတ္တာပြနေတဲ့သူရှိလို့ရှိသူမေတ္တာပြလို့ရတဲ့အတိုင်းဝိုင်းရှိလို့ရှိသူမေတ္တာပြနေတဲ့အတိုင်းဝိုင်းရှိလို့ရှိဟုတ်ပါတယ်သင်အသင်းတော်တစ်ခုလုံးကလူတွေတော့မုတ်လိုက်မကြွေးနိုင်ပါဘူးအဲ့လိုသာကြွေးမယ်ဆိုရင်တော့သင် bankrupt ဖြစ်သွားမှာဟလာအပတ်တိုင်းမှာ DMC အသင်းတော်ကလူတွေစားနိုင်တယ်ဒါစားနိုင်တာ hallelujah သင်အပတ်တိုင်းတော့365ရက်လုံးသင်ကြွေးမယ်ဆိုရင်တော့မလွယ်ဘူးလူလည်းများတယ်ဒါပေမဲ့သင်ချို့သူတွေရောသင်တိဖို့ရန်တော့လိုတယ်အသင်းတော်တစ်ခုလုံးကလူတွေရောသင်တိနိုင်မှုမလွယ်အားလုံးကိုသင်လိုက်ပြီးနှုတ်ဆက်မယ်ဆိုလက်ညောင်းသွားလိမ့်မယ်အားလည်းတော်တော်ညောင်းသွားလိမ့်မယ်ဒါပေမဲ့အသင်းတော်လူအချို့ရောသင်တိဖို့လိုတယ်သင် home ဆေးရလူတွေသင်တိဖို့လိုတယ်အသင်းတော်ရဲ့အထဲကပါတဲ့ organ တစ်ခုမှသင်ပါဝင်နေဖို့လိုတယ် organism တစ်ခုဖြစ်တဲ့ cell တစ်ခုမှသင်ပါဝင်နေဖို့လိုတယ်အဲ့ဒီကလူတွေကိုသင်တိပြီးတော့အဲ့ဒီလူတွေကလည်းသင်ကိုတိဖို့လိုတယ်တခါလေးမှာကျမတို့ကတစ်ဖက်သက်ပဲတိတာကြော်ဟင်းကိုအလုံးတိတယ်ကြော်ဟင်းကဘယ်သူမှမတိဘူးเนาะအဲအဲ့လိုမျိုးဖြစ်နေသလိုပဲကိုကသာအလုံးတိဟာငါဆဲမဆာရာကိုတိတယ်ဒါပေမဲ့ဆဲမဆာရာတင့်ကိုတိလို့လားအဲ့ဒါလေအရေးကြီးရဲ့ငါဆရာနော်လက်ကိုတိတယ်ဒါပေမဲ့ဆရာနော်လက်ကတင့်ကိုတိသလားတင့်ဆဲလီတာတင့်ကိုတိသလားတင့်ကိုယ်တိုင်ရောသူတို့ကိုတိလားသူတို့နဲ့ connection ရှိသလားသူတို့နဲ့စကားပြောဘူးလားသူတို့စီမှာ suit down ခံချက်တင်ဘူးလားသူတို့ရော suit down ပေးဘူးလားသူတို့ကတော့သင်ဘာဖြစ်နေလဲဆိုတော့တိသလားမတိသေးဘူးဆိုရင်တိဖို့ရဲ့အတွက် connect လုပ်ဖို့လိုတယ်အဲ့မှာလာပြီးတော့ချိတ်ဆက်ဖို့လိုတယ်လွယ်လွယ်လေးပါအသင်းတော်မပြောလိုက်ရုံပဲကျွန်တော်ကျမ cell group မှာပါဝင်ခြင်းနဲ့ကျွန်တော်ကျမသင်တို့နဲ့ယဉ်နီးခြင်းနဲ့ကျွန်တော်လည်းသင်တိပေးပါကျွန်တော်လည်းသင်တို့ကိုတိခြင်းနဲ့Hallelujah. လွယ်လွယ်လေးပါပဲ။စာလေးတစ်ကြောင်းပဲသင်ပို့ရုံပဲ။ Amen. DMC ရဲ့ Facebook page မှာရေးလာလို့ရတဲ့အချို့ cell leader တွေသင်ဆက်သွယ်လာလိမ့်မယ်။အဲ့တော့ကျမတို့အဲ့လို connect လုပ်ထားပြီးတော့သင်လေးတို့မြစ်တာပြရမယ်။ suit down ခြင်းအဖြစ်တော်လကောင်း။ဟလာကျမတို့ဂယူ site page တွေအဖြစ်တော်လကောင်း။တုံးနဲ့တူတက်တေခံဝေးမြခြင်းတွေအဖြစ်တော်လကောင်း။ငွေကြေးကူညီခြင်းအဖြစ်တော်လကောင်း။စသဖြင့်ကျမတို့ဒီတုံးနဲ့တူကြားမှာမြစ်တာပြဖို့ရန်အတွက်လိုတယ်။တက်တေမပါတဲ့ချစ်ချင်းနေနဲ့စိတ်ထဲမှာလည်းမင်းကိုအရင်ချစ်တယ်ငါတအားမေတ္တာရှိတာဒါပေမဲ့သူဒုက္ခရောက်နေတဲ့အချိန်ကိုတိတာမတိလိုက်ကုညီပေးဖို့နေနေတတသူဘမနေလဲဘာတွေဖြစ်နေလဲဆိုတာကျွန်တော်တို့မသိဆိုရင်တော့အဲ့ဒါတပည့်တော်တယောက်ရဲ့အသက်တာမဟုတ်တပည့်တော်တယောက်ရဲ့အသက်တာကချင်းချင်းချစ်ရမယ်အထူးသဖြင့်တပည့်တော်အချင်းချင်းချစ်ရမယ်အာမင်အချို့လူတွေကအချင်းချင်းမချစ်နိုင်ခွင့်မလွတ်ခြင်းနေရာယူနေရဆိုရင်အကေလို့ခွင့်မလွတ်ခြင်းနဲ့တင့်ထဲမှာနေရာယူအားပေးပြစေဒီနေ့မှာခွင့်လွတ်ပါဖရားသခင်ဟာချစ်ချင်းမြတ်တာဖရားဖြစ်တယ်။သူနဲ့တူတဲ့သူတွေကျမတို့ဖြစ်ခြင်းနဲ့ဆိုရမုန်းတီးတဲ့အရာတွေကကျမတို့အထဲထဲမှာနေရာယူထားလို့မရဘူးဖြစ်တယ်။အာမင်။ဝိညာဉ်ရာကြီးထွားခြင်းဆိုတာကတယောက်တည်းနေခြင်းနဲ့သွားလို့မရဘူး။ spiritual growth ဆိုတဲ့ဝိညာဉ်ရာမှာသင်ရင့်ကျက်ကြီးထွားခြင်းနဲ့ဆိုရအများနဲ့နေရတယ်။ဘာသာရေးတွေကတော့အများနဲ့တယောက်တည်းနေခိုင်းတယ်ဗုဒ္ဓဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ခရစ်ယာန်ဘာသာရေးဆိုရင်တော့เนาะဘာသာရေးထဲမှာနေတဲ့လူတွေကအများအားပိုပြီးတန့်ရှင်းခြင်းတယောက်တည်းနေပါလို့ပြောတယ်။
အမေယေရှုကတော့တန်ရှင်းတဲ့အတွက်ကြောင့်လူတိုင်းနဲ့လိုက်တွေ့မင်္ဂလာဆောင်ဆိုလဲယေရှုသွားတယ်ကာနာမြို့ကမင်္ဂလာဆောင်ယေရှုသွားတယ်အာဖာရိရှဲတွေသူ့ကိုထမင်းခေါ်ကြွေးတယ်သွားတာပဲနော်ယေရှုအခွန်ခန်းနေဟိုမှာဇက်ကဲဇက်ကဲအိမ်လဲဇက်ကဲတော့မဖိရသေးဇက်ကဲမင်းအိမ်ကလာမယ်ဆိုယေရှုကအတင်းသွားတာပဲဟာလေလုယာယေရှုကနော်တကယ်လူတွေနဲ့ပေါင်းသင်းခြင်းတဲ့သူဖြစ်တယ်ဘာသာရေးကတော့တယောက်တည်းနေရမယ်။ဒါမဲ့ယေရှုကပြောတယ်မဟုတ်ဘူး။လူဟာတယောက်တည်းမနေကောင်းဘူး။ဒါကြောင့်မလို့အာဒံတို့တောင်အေဝါကိုဖန်ဆင်းပေးတာ။ဘာဖြစ်လို့တယောက်တည်းနေချင်တာလဲ။အတိုင်းဝိုင်းနဲ့နေပါ။အသင်းတော်ရဲ့မိသားစုတွေနဲ့အတူနေထိုင်ပါ။အာမင်။အဲ့ဒီနေရာမှာပဲသင်ရဲ့တပည့်တော်ဖြစ်ခြင်း၊ယဉ်ကျေးကြီးထွားခြင်းတွေတိုးပွားလာမှာဖြစ်တယ်။အာငါအရင်သီးခံနိုင်တာ။တယောက်တည်းနေရင်တော့သင်သီးခံနိုင်တာပေါ့။သင်စိတ်တောင်လုံးမဲ့လူမှမရှိရ။ဒါပေမဲ့ home stay တွေဘာတွေမှာသင်ပါဝင်တဲ့အခါတယောက်နဲ့တယောက်ဆောင်းရတာတို့တယောက်ကတသက်ခံချက်အရန်ရှည်သွားတဲ့အခါမှာဒီခံလိုက်ရတာတို့ hallelujah အဲအဲ့လိုမျိုးကျမတို့လူအများနဲ့နေမှာပဲဝိညာဉ်အသီးတွေသင်မှာရှိလားမရှိလားဆိုတာလေထင်ရှားလာမှာဖြစ်တယ်။ငါအရန်ချစ်တတ်တာဒါပေမဲ့တခါမှမုံမကြွေးဘူးလူတွေချစ်ချင်းမြတ်တာရှိရပြောလက်ဆောင်လည်းတခါမှမပေးနော်အဲ့တော့တယောက်တည်းနေရင်တော့ငါတအားချစ်တတ်တာလို့ကိုယ့်ကိုယ်ထင်မှာဒါပေမဲ့အများနဲ့နေတဲ့အခါမှာအနစ်နာခံမှုတွေဂယုဆိုင်မှုတွေဒါတွေအားလုံးကကျမတို့လက်တွေ့လို့ရတဲ့အရာတွေဖြစ်လာတယ်။အာမင်အဲ့တော့ဝိညာဉ်ရေးရင်ကျက်ကြီးထွားခြင်းနဲ့ဆိုရင်အောင်းသိရမယ်မိတ်ဆွေတွေရှိဖို့လိုအပ်တယ်။ဟာလေလုယာအဲ့တော့노ထမှုဖြစ်နေတဲ့အချိန်မှာတမန်တော်ခစ်ကအသင်းတော်က노ထမှုဖြစ်တဲ့အချိန်မှာတစ်ချိန်လုံးစူပြီးပဲတောင်းနေရမှာမဟုတ်ပါ။စူလဲတောင်းပါလေအရေးကြီးရယ်စူတောင်းခြင်းလဲတို့မှာရှိရယ်။ဒါပေမဲ့တို့ကလေအိမ်မှာအစုလိုက်စုလိုက်စုဝေးပြီးတော့ the cell group ဖြစ်တယ်။အစုလိုက်အစုလိုက်စုဝေးပြီးတော့မုတ်ကိုဖဲကြတယ်။သူနဲ့တို့တိုက်တွန်းခွန်အားပေးတဲ့စကားတွေပြောကြတယ်။တချင်းတွေဆိုကြတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။အဲ့တော့တယောက်နဲ့တယောက်တွေ့ဆုံပြီးတော့မုတ်စားဖို့လဲလိုတယ်။အာမင်အဲ့ကျမတို့အဲ့ဒီအပြင်တုံးနဲ့တို့တွေ့ဆုံပြီးတချင်းနေဆိုဖို့လိုတယ်တတရာစကားတွေကိုပြောဖို့လိုတယ်အပင်တိုက်တွန်းမှုတွေကိုလုပ်ဖို့လိုတယ်ခရစ်တော်အကြောင်းကိုပြောဖို့လိုတယ်ခရစ်တော်အထေးတွေကခွန်အားတွေကိုဝေမျှဖို့ရန်အတွက်လိုတယ်အာမင်အဲ့ဒါမှတပည့်တော်တယောက်ရဲ့အသက်တာဖြစ်ပါတယ်ချစ်ချင်းမြတ်တာဆိုတာအမြဲတမ်းလက်တွေ့ရှိရယ်အသင်းတော်မှာသင်ဘသူတွေကိုလက်တွေ့တတ်သိပြနေတယ်လေအကယ်လို့ကျမတို့ဘု து ဟိုမှာချစ်ချင်းမြတ်တာအကြောင်းတတ်တယ်မပြသေးဘူးဆိုရင်ဒီတပည့်တော်ဖြစ်ချင်းအဆင့်ကိုကျမတို့မရောက်လာသေးဘူးကျမတို့အဲ့ level ကိုသွားဖို့ရန်အတွက်လိုတယ် hallelujah နောက်တစ်ခါတော့ရှင်ဟန်ခရစ်ဝင်ခန်းကြီးရှင်အငယ်37မှာထိုအခါယေရှုကသင်တို့ဒီငါဤဒေသနာ၌တည်လျင်ငါတပည့်အမှန်ဖြစ်ကြ၏တပည့်အမှန်ဘသူတွေကိုယေရှုခေါ်လဲငါရဲ့ဒေသနာ၌တည်လျင်ငါဟောတဲ့စကားကိုမင်းတို့ကြားပြီးလက်တွေ့လုပ်တယ်ဆိုရင်မင်းတို့ကငါတပည့်ဖြစ်တယ်။အဲကြောင့်ကျမအမြဲတမ်းနောက်တယ်။ကျမတပည့်တွေကိုငါတရားဟောတာနားထောင်လား။အချို့လူရဲ့နားမထောင်လေ။မင်းငါတရားဟောတာနားမထောင်ရင်တော့ငါတပည့်မဟုတ်ဘူး။အချို့ကပြောတယ်ဆရာမကျမရဲ့ဆရာပါ။ဆရာမကျွန်တော်တို့ရဲ့ဆရာမပါ။ဒါပေမဲ့ကျမတရားဟောကြကြတော့နားမထောင်မင်းနဲ့နော်။အဲကျမတပည့်မဟုတ်ဘူးဖြစ်တယ်။ဒီလိုမျိုးယေရှုကပြောနေတာ။ငါပြောတဲ့ဒေသနာမှမင်းတို့တည်တယ်ဆိုရင်မတပည့်စင်မှန်ဖြစ်တယ်။ကျမတို့ကဟုတ်တယ်လူတွေရဲ့တပည့်ဖြစ်တာတဲ့ယေရှုရဲ့တပည့်ဖြစ်ဖို့နမတက်အရေးကြီး။ယေရှုရဲ့နှုတ်ကပတ်တော်ထဲမှာကျမတို့တည်နေရဲ့လား။ယေရှုရဲ့နှုတ်ကပတ်တော်ထဲမှာကျမတို့အသက်ရှင်လား။အကျိုးပြောတယ်နှုတ်ကပတ်တော်ကျွန်တော်သိတယ်။သိယုံနဲ့သွားလို့မရဘူးညီကိုမမတို့တည်နေဖို့လိုတယ်။တည်တယ်ဆိုတာကလက်တွေ့လုံနေဖို့လိုတယ်။အကျိုးကပေးကမ်းခြင်းအကြောင်းသိတယ်။ဒါပေမဲ့တခါမှမပေး။တဘောကသူနှုတ်ကပတ်တော်တွေမှာတည်နေတာမဟုတ်အချို့ကအဖိုးခပေးခြင်းကြောင့်သိတယ်ဒါပေမဲ့တခါမှအဖိုးခမပေးအဲ့ဒါသူတကယ်ယုံကြည်တာမဟုတ်ဘူးပေးကမ်းကောင်းကြီးရမယ်ဆိုတော့သိတယ်မပေးဘူးအဲ့ဒါသူတကယ်ယုံကြည်တာမဟုတ်သိအဲအသိမှာပဲသွားနေတာအကျွန်တော်တို့ရေတရားဟောချက်တွေသင်ဘလောက်ပဲနားထောင်တရားဟောချက်တွေမှာသင်တည်ဖို့ဆိုတာကြားလိုက်တဲ့နှုတ်ကပတ်တော်လက်တွေ့လို့ရတယ်အာမင်ဒီနေ့မှာကျမနှုတ်ကပတ်တော်ဟောတယ်ဖခင်သခင်နှုတ်ကပတ်တော်ကျမဟောတာပါကျမရဲ့စကားကျမရဲ့အကြောင်းကိုကျမပြောနေတာမပါပါနှုတ်ကပတ်တော်ဖခင်သခင်အလိုတော်ကိုကျမပြောတယ်သင်ဒီနေ့မှာကြားတယ်ဒီနှုတ်ကပတ်တော်ထဲကနေငါဘာပြန်လို့ရမလဲဆိုတာစဉ်းစားမယ်ညီကိုမတော်တကယ်တည်တယ်ဆိုတာဟာလက်တွေ့အသက်တာမှာအပြောင်းလဲရှိကိုရှိရမယ်ကြားတာများလို့တိုးတက်လာတာမဟုတ်ကြားပြီးလက်တွေ့လုံလို့တိုးတက်လာတာဖြစ်တယ်အမေလူတွေရဲ့ပညာနဲ့ကျမတို့ကဒီလောကကြီးမှာသွားလို့မရတော့ဘုရားသခင်နှုတ်ကပတ်တော်နဲ့သွားမှရမယ့်အချိန်ကာလရောက်လာတယ်။
ကျွန်တော်တို့အချို့သောစာအုပ်တွေလူတွေရဲ့ philosophy တွေလူတွေရဲ့အတွေးခေါ်ရင်းနဲ့ရေးထားတဲ့အတွေ့အကြုံတွေနဲ့ရေးထားတဲ့စာအုပ်တွေကျွန်တော်တို့အရန်ဖတ်ကြတယ်အချို့တွေအချို့စာအုပ်လေးတွေလည်းကောင်းတာလေးရှိပါတယ်ဒါမဲ့မိတ်ဆွေအဲ့ဒီစာအုပ်တွေပဲဖတ်ပြီးနှုတ်ကပတ်တော်မဖတ်ဘူးဆိုရင်တော့အရန်အနေများတယ်နှုတ်ကပတ်တော်ထပ်ဘေးအရောင်မှကျွန်တော်တို့ဒီပို့ပြီးအချိန်ပေးလို့မရနှုတ်ကပတ်တော်ကကျွန်တော်တို့တည်ရမယ်နေရအာမင်နှုတ်ကပတ်တော်မှာတည်ပြီးတော့လက်တွေ့အသက်ရှင်ရမယ်အဲ့လိုမျိုးတင်လို့မယ်ဆိုရင်တော့လွတ်မြောက်လိမ့်မယ်။နှုတ်ကပတ်တော်ကတင့်ကိုလွတ်ချင်းအခွင့်ကိုပေးလိမ့်မယ်။တပည့်တော်ဖြစ်ဖြစ်ချုံမလွတ်မြောက်တဲ့သူတွေရှိရဲ့။ဘာကြောင့်မို့လို့လဲ။ကျွန်တော်ကလာပြောလိုက်သေးတယ်။ဆီယမတဲ့ဆီယမတို့အသင်းတော်မှာနေ့တိုင်းတရားဟောချက်နားထောင်နေတယ်။ဆီယမစာရာကိုဆီယဂျောရှုဝါကိုဟောတဲ့တရားဟောချက်တွေနားထောင်နေတယ်။ဒါပေမဲ့လည်းကျွန်မအခုချိန်ထိအကျွေးရှိသေးတယ်။ဘာဖြစ်လို့လဲမသိဘူးတဲ့။ဟောဆီယမတို့ကတော့ဟောတာကြွယ်ဝခြင်းကြောင့်ဟောတာပဲတဲ့။ကျွန်မအဲ့ဒါလည်းအမြဲနားထောင်နေတယ်။ဒါပေမဲ့အခုချိန်ထိစင်းရဲနေသေးပဲ။ဘာလို့လဲ။မိတ်ဆွေဘာလို့လဲသိလားကျန်းစာနှုတ်ကပတ်တော်ကြားရင်လို့ပဲမပြောထားပါအောင်နှုတ်ကပတ်တော်ကြားပြီးတော့လက်တွေ့လို့ဖို့လိုတယ်နှုတ်ကပတ်တော်ထဲမှာတည်တယ်ဆိုလက်တွေ့လို့ရမယ်ကျွန်မတို့ကကြွေးဝါချင်းချောင်းပြောတယ်ဒါပေမဲ့သူကတော့လက်တွေ့မှမျိုးစိမကျဲတာနှုတ်ကပတ်တော်ကသူ့ရဲ့သက်တာထဲမှာကြားပဲကြားတယ်ကြွေးဝါချင်းကိုတကားဖွင့်ပေးမယ်ပေးကမ်းခြင်းနဲ့ကြွေးဝါချင်းကိုတကားဖွင့်ပေးတဲ့ဆေဖို့တဖို့မှန်မှန်ပေးခြင်းနဲ့နော်ဒီမျိုးစိကျဲခြင်းနဲ့ဒါတွေကသူမှလက်တွေ့မလုပ်တာလက်တွေ့မလုပ်ရင်သူ့သက်တာမှာရောက်လာမှာမဟုတ်ဘူးညီကောင်မတို့နှုတ်ကပတ်တော်ကကြားတိုင်းပဲသင်အသက်တာမှာထူးခြားမှုဖြစ်စေမို့ကြားခြင်းအဖြစ်သင်ယုံကြည်ခြင်းဖြစ်လာမယ်ယုံကြည်ခြင်းအသက်ကိုခြေလန်းလန်းစေတဲ့ခြေလန်းလန်းတဲ့အခါမှာသင်သက်တာမှာကောင်းကြီးဖြစ်ဖို့ဖြစ်လာတာအာမင်ဟာလေလုယာအာမင်အဲ့တော့သင်ကိုလွတ်ချင်းခွင့်ပေးလိုက်မယ်နှုတ်ကပတ်တော်ကဒါမဲ့သင်အိတ်ထဲမှာတီးဖို့တော့လို့တယ်အာမင်နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ရှမာကုခရစ်ဝင်ခန်းကြီး9အငယ်35မှာထိုအခါကိုလိုသည်ထိုင်လျက်တကြိတ်နှစ်ပါးတို့ကိုခေါ်တော်မူ၍အရင်အူးဖြစ်လို့သောသူမြည်သည်ကနောက်ဆုံးဖြစ်ရမည်အလုံးစုံတို့၏အစေခံလည်းဖြစ်ရမည်ဟုမိန်တော်မူ၏အာမင်အဲ့တော့ယေရှုကပြောတယ်တပည့်တော်တွေထဲမှာဘယ်သူကကြီးမြတ်ခြင်းလဲWho wants to be an important person? But you got ji myet de tu a ye ji pauk ko phit chin le min no a the de ma a de be ro ri a long la thaw di de ma bu niao phit chin la a ye ji pauk ko phaya nai ngan naw twat a ye ji ye pauk ko VIP aw phaya takin ko rai chi myaw de pauk ko phaya ko rai ga tu ko brand ambassador lou pe ya de du myo phaya ga a myae de ma mye ji ma a lou lou de kha ma lu a myai ne de kha de a lou ma lou lu a chho wo ywe kaot de a de lu ri ga ni ta sin a cha lu ri ko tu a pyan pi lo a lou lou de အဲ့ရွေးကောက်ခြင်းခံရတဲ့လူတွေဟာလေလုယာဘယ်နှယောက်ဖြစ်ချင်ကြီးမြတ်တဲ့သူဘယ်နှယောက်ဖြစ်ချင်လဲအာမင်သင်လိုမျိုးလူဖြစ်ချင်တယ်ဆိုရင်တော့ယေရှုဒီမှာနီးလန်းပေးတယ်နီးလန်းရတော့အစေခံဖြစ်ရမယ်အစေခံဖြစ်ရမယ်အစေခံခြင်းဟာအမြဲတမ်းမှာဖခင်ရဲ့နိုင်ငံတော်မှာကြီးမြတ်ခြင်းနဲ့အချိုးကျတယ်အစေခံတဲ့သူတွေကပဲကြီးမြတ်တဲ့သူတွေဖြစ်လာတယ်အစေမခံဘဲနဲ့လောကကြီးကိုယေရှုနဲ့မိတ်ဆက်ပေးလို့မရပါဘူး။အစေခံခြင်းမရှိဘဲနဲ့ယေရှုခရစ်တော်လောကကြီးတဲကိုလူတွေမိတ်ဆက်ပေးလို့မရပါဘူး။အချို့အသင်းတော်တွေကအစေခံမှုအယံကိုပြင်းနေတဲ့အတွက်ကြောင့်ခရစ်တော်အကြောင်းလူတွေမသိတော့ဘူးသူတို့ဘေးကလူတွေ။သင်ခရစ်တော်အကြောင်းသိဆောင်ခြင်းနဲ့ဆိုအစေခံတယောက်ဖြစ်ဖို့လိုတယ်။တပည့်တော်တယောက်ရဲ့အသက်တာဟာလူတွေကိုအစေခံနေတဲ့အသက်တာဖြစ်တယ်။အစေခံခြင်းလို့ပြောတဲ့အခါမှာအစေခံခြင်းဟာအကောင်းဆုံးကိုပေးပြီးတော့အစေခံရမယ်အစေခံခြင်းဆိုတာကကျမတို့ဒီ mindset တွေကထွက်လာဖို့လိုတယ်မလုံနိုင်တော့လေးပဲလုံမှာပေါ့အဲ့ဒါအစေခံတာအဲ့လိုမျိုးမဟုတ်အစေခံနေဆိုတာကသခင်ရဲ့အလိုပြည့်စုံမှုရန်အတွက်လုပ်ရတာမလုံနိုင်တော့လုံမှာပေါ့ငါတပည့်စည်းလဲဟိုနားမှာအမိုက်ကြံဒီနားမှာအမိုက်ကြံသခင်ရဲ့တဲ့အစေခံမှုဘယ်လိုသဘောကျကဲဆိုပါစို့အိမ်တိုင်းမှာတင်သွားပြီးအလုပ်လုပ်တယ်အစေခံတော့ခံတပည့်စီကတော့လဲနေရပဲအနောက်မှာဖုန်နေကအကုန်ကြံခဲ့တယ်အဲ့ဒီအစေခံမှုကသခင်ကျေနပ်တဲ့အစေခံမှုမျိုးလားမဟုတ်ဘူးအဲ့ကျမတို့သိဖို့လိုတယ်အစေခံတယ်ဆိုတာကအကောင်းဆုံးလှုပ်ဆောင်ခြင်းအာမင်ပြောပါငါအကောင်းဆုံးလှုပ်မယ်ငါဖခင်ရဲ့နိုင်ငံတော်မှာဘာလှုပ်လို့အကောင်းဆုံးလှုပ်မယ်အာမင်လောကထဲမှာကြတော့အမလေးအကောင်းဆုံးလှုပ်လိုက်တာနော်တထေးကလာခတိုးပေးမယ်လို့ပြောလိုက်တာနဲ့နေမအားညမအားလုတော့တာပဲအိမ်ပြန်ရောက်ရင်တော့မှအဲ့ဒီအလုတ်ကပါလာသေးတယ်အကောင်းဆုံးလုတ်ပေးကြဖခင်เจ้าကိုလာရင်တော့စိတ်ကမပါတပါနဲ့ပါဝင်ကြ
ဖယားနိုင်ဖယားသခင်နိုင်ငံတော်ထဲမှာလုပ်တဲ့အခါမှာကျွန်တော်တို့အကောင်းဆုံးလုပ်ရအောင်အာမင်ဖယားရဲ့နိုင်ငံတော်ကျေပြည့်မှုရန်အတွက်နိုင်ငံတော်အတွက်အကောင်းဆုံးလုပ်မယ်ဆိုရင်စိတ်နှလုံးသားရှိတဲ့သူတွေအများကြီးလိုတယ်ကန္နာတိုင်းမှာပဲအာမင်တင်းရင်အလုတ်ကလည်းဖယားရဲ့နိုင်ငံတော်ကျေပြည့်မှုအတွက်ပဲတင်လုပ်တာအဲ့ညမှာလည်းအကောင်းဆုံးလုပ်ဖို့လိုတယ်Hallelujah. Then အလုံးမလေးအကောင်းဆုံးလုပ်ဖို့လိုတယ်။အသင်းတော်မှာအကောင်းဆုံးလုပ်ဖို့လိုတယ်။ဘာပဲလုပ်လို့သင်ဟာ excellent spirit နဲ့ serve လုပ်တဲ့သူဖြစ်ရမယ်။ကျမတို့တော့မှဘေးပဲတွတ်တွတ်အကောင်းဆုံးနေရာပဲတွားခြင်းနဲ့မဟုတ်ဘူးလား။အာစားတော့ဆိုင်တွားရင်လည်းအကောင်းဆုံးဆိုင်ဘယ်မှာလဲ။တွားတွေဘာတွေတွားပြီးတော့နော်ပြင်မယ်ဆိုလဲအကောင်းဆုံးဆရာဝန်ဘယ်မှာလဲ။အကောင်းဆုံး makeup ဆရာမဘာမလဲဟာအကောင်းဆုံး brand ကဘာလဲဒီနိုင်ငံမှာအကောင်းဆုံးကဘာလဲမလဲမသိတဲ့သူမရှိဘူးเนาะအရန်စုံစမ်းတာအဲ့ဒါမျိုးတွေအာမင်ကျမတို့ကြတော့အကောင်းဆုံးလိုချင်တယ်ဖခင်ကိုပေးတဲ့ခါမှလည်းကျမတို့အကောင်းဆုံးပေးရအောင်ဖခင်သခင်လည်းရှာတယ်ငါ့ကိုအကောင်းဆုံးပေးမဲ့သူဘာမလဲ hallelujah ငါ့ကိုအကောင်းဆုံးသချင်းဆိုမဲ့သူဘာမလဲငါ့ကိုအကောင်းဆုံး music stick ခမဲ့သူဘာမလဲရှာတယ်နှလုံးသားကျွမ်းမဲ့နဲ့ရှိရှိသမျှအစွမ်းသက်တည်တွေကိုထုတ်ပြီးတော့ဘုရားသခင်စက္ကမဲ့သူတွေဘုရားသခင်ရှာတယ်နော်စိတ်မပါတပါနဲ့ဟုတ်လားလှုပ်တာတော့လှုပ်တာအစေရတော့ခံနေရပဲအဲ့နေရာမှာလူခန္ဓာကိုယ်ကြီးပဲရှိရစိတ်နဲ့ဝိညာဉ်ကအမှမရှိဘူးအချို့ကဘုရားသခင်နိုင်ငံတော်ရဲ့အစေခံနေသွားနော်နေရာတွေမှာပါလာယုံနဲ့မရ excellent spirit နဲ့အကောင်းဆုံးပေးဆက်ပြီးတော့လှူဆောင်မှုလုပ်တယ်အာမင်ပြီးတော့နောက်တစ်ခုအစေခံခြင်းဆိုတာကသင်းငယ်တဲ့အရာကနေစတာအဲ့တော့ကြီးကြီးပဲငါဆလုပ်ချင်တယ်ဆရာမကျွန်တော်ဒီနေ့ဆိုင်ပြီးတရားဟောခွင့်ပေးပါနော်အချို့လည်းပဲအချို့ကစေခံခြင်းတာကြီးကြီးမမစေခံခြင်းနဲ့စိတ်တော့ကောင်းပါတယ်ဒါပေမဲ့သင်းငယ်တဲ့အရာကနေစတယ်ဆိုတာမမေ့ပါနဲ့အစေခံခြင်းဆိုသင်းငယ်တဲ့အရာစဒါပေမဲ့အများနဲ့မှတ်ထားပါသင်းငယ်တဲ့အရာတွေဘယ်တော့မှအထင်မသေးနဲ့သင်းငယ်တဲ့အရာတွေကအများနဲ့မှကြီးမားတဲ့အပြောင်းလဲတွေကိုဖြစ်စေတယ်ဇာရတမျိုးကမဟုတ်ဆိုးမှအေလိယကိုမုံညာလက်တဆုပ်လေးကျွေးလိုက်တာပါဒါပေမဲ့ကြီးမားတဲ့အပြောင်းလဲဖြစ်လာတယ်3နှစ်နဲ့6လပတ်လုံးအစာမပြတ်ရတဲ့အခွင့်ကိုရတယ်အာမင်သူအများကြီးအစေခံလိုက်လို့လားမဟုတ်ပါဘူးနင်းနေလေးပါဒါပေမဲ့သူအကောင်းဆုံးပေးဆက်လိုက်တာအကောင်းဆုံးပေးဆက်လိုက်တဲ့အရာကကြီးမားတဲ့ပြောင်းလဲမှုကြီးဖြစ်လာဘူးဖြစ်လာကာနမြို့မင်္ဂလာဆောင်မှာလဲအစေခံနေကသင်းငယ်တဲ့လုပ်လေးပဲလုပ်တာပါအိုးကြောက်စီလို့နော်ဒီကြောက်အိုးထဲမှာရေထဲအော်ရေထဲတဲ့လောက်ကမသိမခတ်ပါဘူး။ဒါပေမဲ့သူတို့အကောင်းဆုံးလုပ်တယ်။ရှမ်းမတက်ဖြည့်တယ်။လှုပ်လေရာရာမှာစိတ်နှလုံးအပြည့်အဝနဲ့ overflow လုပ်တယ်။ overflow ကောင်းကြီးခံစားရတယ်။ hallelujah တည်တည်လေးပဲလှုပ်တာပါ။ဒါပေမဲ့ဘုရားတခင်ကြီးမားတဲ့နမိတ်လက္ခဏာသူတို့နဲ့လှုပ်လိုက်တယ်။အချို့လူတွေသင်လှုပ်တဲ့အလုပ်ကလေးကရေဖြည့်တဲ့အလုပ်လေးတွေအာရှာလှုပ်တဲ့အလုပ်သင်လှုပ်တဲ့အလုပ်ကအရင်ကတော့မကြီးမားပါဘူး။ဒါပေမဲ့သင်းငယ်တဲ့အရာတွေဘုရားတခင်အံ့ဩပဲနမိတ်လက္ခဏာအဖြစ်ပြောင်းလဲပေးနိုင်တယ်ဘုရားဖြစ်တယ်။တခါကအမေရိကန်နိုင်ငံဒီဖီလာဒေးဖီးယားဆိုရဲเนาะမြို့မှာအမ်ဖခင်ကျောင်းလေးတစ်ခုရှိရဲ့အဲ့ဒီဖခင်ကျောင်းနားမှာကလေးမလေးတယောက်အကြီးအကျယ်ငိုတယ်ငိုတော့ဒါလည်းတင်းအောင်ဆရာသူ့တော့ကြည့်ဘာဖြစ်လဲသမီးလို့ပြောတဲ့ခါကျမဆန်နစ်ကူအရင်တက်ချင်တာဒါပေမဲ့ဆန်နစ်ကူခမ်းမပြည့်သွားတဲ့အတွက်ကျမအတွက်နေရာမရှိတော့ဘူးအဲ့ဒါတင်းအောင်ဆရာနဲ့သူ့ကိုခေါ်ပြီးတော့လာပါဆရာသမီးအတွက်နေရာရှာပေးမယ်လိုက်ခဲဆိုပြီးတော့သူကเนาะဆန်နစ်ကူမှာမရမကနဲ့ဒီကလေးမလေးကိုနေရရအောင်သူကထားပေးတယ်ခလေးမလေးကအရန်စင်းရဲတယ်အဝတ်စားလေးဆူဆူပြက်ပြက်လေးနွန်းနွန်းပပလေးနဲ့အဲ့တော့သူကအားငယ်မှုတွေအပြည့်နဲ့သူ့ထဲမှာရှိတယ်။အဲ့ဒီဆရာသူ့အားပေးလိုက်တယ်။သမီးတနေ့ကျလို့ရှိရင်ဆရာတို့ဖခင်ကြောင့်အဆောက်အုံအကြီးကြီးဆောက်ပြီးတော့သမီးတို့လိုခလေးတွေအများကြီးအဲ့ဒီဖခင်ကြောင့်ထဲမှာကိုယ်ွယ်လို့ရအောင်ဆရာတို့ကြိုးစားမယ်ဆိုပြီးတော့ဆရာကတိပေးလိုက်တယ်။ဒါပေမဲ့နှစ်နှင်းငယ်နေတဲ့အခါမှာအဲ့ဒီခလေးမလေးကမီးလောင်နဲ့တိုက်ထဲမှာပိတ်မိပြီးတော့သူဆုံးသွားတယ်။အဲ့နဲ့သူ့ရဲ့မိဘတွေကလည်းအရင်ဆင်းရဲတော့တင်းအောင်ဆရာကိုပြောတယ်ဆရာရဲ့ကျမသမီးကဆရာကိုလည်းအရင်ချစ်ရှာတယ်ဆရာလည်းသမီးလေးကိုအရင်ချစ်တယ်ဆိုတာကျမတို့သိတယ်ဒါကြောင့်မလို့သမီးလေးရဲ့ဇာပနာကိုဆရာပဲတာဝန်ယူပြီးလှူဆောင်ပေးပါလားကျမတို့လည်းနွမ်းပါတဲ့အတွက်ဘာမှမတတ်နိုင်ဘူးအဲ့ဒါနဲ့ဆရာရတယ်ကျွန်တော်လှုပ်ပေးမယ်ဒီကလေးလေးကိုကျွန်တော်အရင်ချစ်တာဒါနဲ့သူ့ရဲ့အလောင်းကိုကြိုဖို့ရန်အတွက်နော်ကလေးရဲ့အလောင်းကိုထုတ်လာတဲ့အခါမှာကလေးလေးရဲ့လက်ထဲမှာပစံအိတ်လေးတစ်လုံးရှိတယ်။အဲ့ဒီပစံအိတ်လေးထဲမှာအဲ့ဒီပစံအိတ်ကိုသူချစ်ချစ်ပအောင်စုပ်ထား။ဘလောက်တောင်စုပ်ထားလဲဆိုရင်အဲ့ဒီအိတ်ကလေးကတခါလေးကြေမွားနေပြီဖြစ်တယ်အထဲထဲမှာ။ဒါနဲ့အိတ်ကလေးကိုသူတို့ထုတ်ပြီးတော့ဖြန့်ကြည့်လိုက်တဲ့အခါမှာအထဲမှာ58ဆန့်ကြွေစည်းလေးတွေပါတယ်။ပြီးတော့ဘေးနားမှာစာလေးတစ်စောင်ပါတယ်။ဘာရေးထားလဲဆိုရင်
ตมิหลุမျိုးဖះเจ้าလာခြင်းနဲ့ကလေးတွေအခမ်းမရမှာစိုးတယ်အတွက်ကြောင့်အဲ့ဒီအတွက်တမိပါဝင်ချင်ပါတယ်ဆိုပြီးသူကစားလေးရေးထားတယ်အဲ့ဒီရောက်ဒီတင်းဦးဆရာမြင်လဲမြင်ရောသူ့ရဲ့အထင်းမှာအရင်ထပ်ဖြစ်သွားတယ်ဒါနဲ့သူစာပနာသူအကောင်းဆုံးလုပ်ပေးတယ်လုပ်ပေးတဲ့အခါမှာဒီကလေးမလေးအเจ้าကိုသူ့ရဲ့အသင်းတော်ရဲ့တင်းထောက်လူကြီးတွေပြောပြကလေးတယောက်တောင်မှအသင်းတော်ဆောက်ဦးဆောက
ကျမအမေကျမဖះเจ้าမှာအတင်းတော့ဆောက်ဦးဆောက်တဲ့အထဲမှာကျမပါကျင်လိုက်တာအဲ့မဲ့သူကခလေးဖြစ်တော့ဘာမှပတ်စံဝင်ဝင်မရှိဘူးမိဘကလည်းဆင်းရဲနေလေဒါနဲ့သူကပြောတယ်အမေတို့ဖေတို့အလုတ်ခိုင်းနေတာရှေ့ကျသမီးကိုခိုင်းမှာသမီးလုတ်ပေးမယ်အဲ့ဒီကနေရတဲ့ပတ်စံနဲ့သမီးအတင်းတော့ရဲ့အဆောက်အုံထဲမှာပါမယ်အဲ့လိုမျိုးလုတ်ပြီးတော့သူကအဲ့ဒီလုံငွေလေးကိုစုထားတာဖြစ်တယ် 50%ကအသိန်းထောက်လူကြီးတွေပြောပြတဲ့ခါမှာအားလုံးလဲဒီအကြောင်းကိုကြားတဲ့ခါမှာငါတို့တစုံတစ်ခုလုံမရတော့မယ်ဆိုပြီးတော့စတင်အသိန်းတော်ကခမ်းမကြီးအကြီးကြီးစောက်ဖို့ရန်အတွက်စတင်ခြေလှမ်းလှမ်းတော့တယ်အဲ့ဒီကနေပြီးတော့သူတို့မြေဝယ်ဖို့ရန်အတွက်လုပ်တယ်ညရအရန်စေးကြီးရဲ့စေးကြီးတဲ့ရဖို့အရန်ခတ်တယ် အဲ့သူတို့ရဲ့အကြောင်းကဘယ်လောက်ဒီကောင်မလေးရဲ့အကြောင်းကဘယ်လောက်နေမယ်ကြီးသွားလဲဆိုနိုင်ငံရဲ့သတင်းစာထဲမှာပါလာအဲ့နေမြေပိုင်ရှင်တယောက်ကဒီကောင်မလေးရဲ့အကြောင်းကိုကြားလဲကြားမိပြီးတော့ဒီအသင်းတော်ကဒီကောင်မလေးမတီတဲ့ 57 cent နဲ့အသင်းတော်မြေဝယ်ဖို့ရန်အတွက်လုပ်နေတယ်ဆိုတဲ့အကြောင်းကိုကြားလဲကြားရောဒီမြေပိုင်ရှင်ကဘာပြောလဲဆိုသူ့ရဲ့အလွန်ကြီးမားတဲ့မြေကြီးကိုအသင်းတော်ကိုလှူမယ်ကျွန်တော်ကို 58 ဒီကလေးမလေးစုခဲ့တဲ့ပတ်စံနဲ့ကျွန်တော်မြေကိုကျွန်တော်ပေးမယ်ရောင်းပါမယ်ဆိုပြီးတော့ဝယ်လိုက်တယ်။အဲနဲ့တော့အသင်းတော်ကမြေပိုင်ရသွားတယ်သူ့ရဲ့ 57 cent နဲ့ဝါးဟာလေလုယာအဲ့မတဲ့အစီခံတဲ့ခါမှာနင်းနေလေးလုတ်ပေးမယ်များစွာသောထီရောက်မှုတွေနောက်မှာရှိစေနိုင်တယ်ဆိုတာမိစေမမေးပါနဲ့ဘုရားသခင်ဟာ ကျမတို့လုတ်တဲ့အရာစိတ်နှလုံးအကျွမ်းမင်းနဲ့လုတ်တယ်ဆိုရင်ဘုရားခင်အထိုးအရာမြင်ပြီးတော့ကောင်းကြီးပေးမှာဖြစ်တယ်ဒီပြန်အံ့ဩစရာကောင်းတယ်အခုချိန်မှာအဲ့ဒီအသင်းတော်ဟာရှိနေသေးတယ်နော် Temple Baptist Church လို့ခေါ်တယ် Philadelphia Pennsylvania မှာအဲ့ဘုရားကျောင်းကအခုလူကြီး 3300 ထိုင်လို့ရတဲ့ capacity ရှိတဲ့အသင်းတော်အဆောက်အဦးကြီးဖြစ်သွားတယ်အရင်တုန်းက Baptist Church သေးသေးလေးကနေပြီးတော့ အလွန်ကြီးမားတဲ့ကက်သီဒရယ်ကြီးเนาะကြီးမားတဲ့အဆောက်အုံကြီးဖြစ်ပေါ်ရန်တော့ဖြစ်လာတယ်အဲ့ဒီပြင်ကလေးတွေအတွက်ဆိုပြီးတော့ဒီ temple ကျောင်းเนาะသူတို့ရဲ့ဘုရားကျောင်းနာမည်က temple ပေါ့เนาะအဲ temple ကျောင်းကလေးတွေရဲ့ပညာသင်ကျောင်းတွေအဲ့ဒီနေရာမှာပေါ်လာတယ်စေယုံတွေအဲ့ဒီနေရာမှာပေါ်လာတယ်ဘေးကနေအစားပြုလိုက်လဲဆိုရင်ကလေးလေးတယောက်ရဲ့မုတ်ဖို့ သူပေးလူကျန်နေအစားပြုလိုက်တယ်အဲ့ဒီပြင်ဆရာကြီးဒေးဗစ်ယုံကီချိုးရဲ့အကြောင်းလည်းကြားဘူးမှာပါကိုရီးယားနိုင်ငံရဲ့အကြီးမားဆုံးအသင်းတော်ကြီးစောက်ဖို့ရန်အတွက်ဖြစ်လာတဲ့ခါမှာအလွန်ငွေကတိတ်ပြီးတော့လူတွေကမပါဝင်ကြဘူးသင်းဦးဆရာလည်းသူ့အိမ်ရောက်ပြီးပါဝင်မယ်လို့သူစဉ်းစားဒါပေမဲ့သူမပါဝင်ရသေးဘူးဒါပေမဲ့တရက်မှကြာတော့အဖွားကြီးတယောက်ကတူလေးနှစ်ချောင်းနဲ့ပကံလုံးလေးတစ်လ
အဖွားဘာမှမပိုင်ဘူးတဲ့အဖွားနေတဲ့အိမ်မှာအဖွားပိုင်တာလည်းဘာမှမရှိသားသမီးတွေပိုင်တာပဲဒါပေမဲ့အဖွားဖျားသခင်အတွက်ပေးခြင်းလာဒါကြောင့်မလို့အဖွားပိုင်တဲ့ဒီတူနဲ့ပကံလုံးကိုပေးပြရစီဟာဆရာပြောတယ်မပေးပါနဲ့အဖွားရဲ့အဖွားဒါမရှိဘာနဲ့စားမှာလဲအဲ့ဒါအဖွားပြောတယ်အဖွားပေးတဲ့အရာအရင်နေလို့ဆရာမလို့ခြင်းလာလားအဲ့လိုမဟုတ်ပါဘူးဆိုတော့အဲ့မှာဆရာလည်းအကြီးကျယ်เนาะဖျားသခင်ကပြောတယ်ဒီနေ့ပေးခြင်းတဲ့သူတွေနဲ့ငါအလုပ်လုပ်မယ်။ယုံကြည်ခြင်းနဲ့လက်ခံမှာဒီ project ကိုအစပြုဖို့ရန်အတွက်လုပ်ပါ။ဒီခါမှာစပြီးတော့ဆရာအဲ့ဒီပုဂံလုံးနဲ့တော့တူနဲ့ကိုယူပြီးတော့သူစပြီးတော့ကျင်းရတယ်။ကျွန်တော်တို့အသင်းတော်အစောက်အုံစောက်မယ်။အဲ့ဒါကုန်ကြမယ်ငွေရတော့ဘလောက်ဖြစ်တယ်။
ဒီနေ့ကနေစပြီးဒီเนาะတူနဲ့ပကံလုံးကနေမတူတယ်။သူလည်းသူ့ရဲ့အိမ်ကိုသူရောင်းပြီးတော့เนาะသူပါဝင်တယ်။အဲ့မှာကမ္ဘာအကြီးဆုံးအသင်းတော်ဖြစ်ဖို့ရန်အတွက်အဆောက်အုံကြီးကိုသူတို့တည်ဆောက်ဖို့ရန်အတွက်ဖြစ်လာတယ်။ hallelujah ဘေးကနေစပြုတ်ရလဲသေးငယ်တဲ့အစေခံခြင်းကနေစပြုတ်ရသေးငယ်တဲ့ပါဝင်ခြင်းဒါပေမဲ့နှလုံးသားအကျွမ်းမဲ့နဲ့ပါတာသူတို့အသုံးလိုတဲ့အရာတကယ်လို့မြန်ဒီတူနဲ့ပကံလုံးမရှိသူဘာနဲ့သွားစားမလဲသူပြောတယ်သူပိုင်လာတာအကုန်မဲဖြစ်တယ်ဘာနဲ့သွားစားမလဲဟိုကလေးမလေးလေးဒီလိုပဲသူဒါလေးကတကယ်လို့သူမုံစားလိုက်လို့ရတယ်ကလေးတယောက်အနေနဲ့သူတို့အသုံးလိုတဲ့ပစ္စည်းမုံဆိုးမရဲ့ဒင်္ဂါလေးနှစ်ပြားသူတို့အသုံးလိုတဲ့ပစ္စည်းသူမှဒါအများဆုံးပဲဒါအကုန်ပဲဖြစ်တယ်သူတို့အသုံးလိုတဲ့ပစ္စည်းဒါမဲ့သူဖရဲရဲ့နိုင်ငံတော်ထဲမှာမျိုးစေ့ကျဲလိုက်တဲ့အခါမှာကြီးမားတဲ့အရာတွေဖြစ်ဖို့ရတော့ဖြစ်လာဒီနေ့မှာသင်စက်ကတ်တဲ့အရာကဘယ်လောက်ထိကြီးမားတဲ့အရာတွေနောက်ကွယ်မှာပြန်ပြီးသင်ရိတ်သိမ်းရမလဲဆိုတာသင်မသိနိုင်ဒါနဲ့ကောင်းကင်ရောက်လို့ရှင်ဖရဲခင်တင့်ကိုထိုးအရာတွေတော့ပြန်လဲပြီးတော့ဆူချမှာဖြစ်တယ်Hallelujah. အကြမ်းမဇာခရီနာဂတိကျန်ခန်းကြီးလေးအငယ်30မှာပြောတယ်အမှုငယ်ပြုတ်ရသောနေ့ရက်ကိုအဘယ်သူတွေမထင်မဲ့မြင်ပြုတ်ရတယ်နေသိငယ်တဲ့အရာတွေလုပ်ပေးမယ်မကြခင်မှာကြီးမားတဲ့အရာတွေပြန်လဲပြီးတော့ရိတ်သိမ်းရမှာဖြစ်တယ်အာမင်စတင်ပြီးတော့ပါဝင်ပါဖခင်ကပေးကမ်းခြင်းဘဒုံးမှမရက်တန့်နဲ့ဆက်လက်ပြီးတော့ပေးကမ်းပါဖခင်နိုင်ငံတော်အတွက်အစေခံခြင်းဘဒုံးမှမရက်တန့်နဲ့ဆက်လက်ပြီးတော့အစေခံပါအာမင်အစွန်းတတိရှိသမျှခွန်အားရှိသမျှနဲ့အစေခံပါကျွန်တော်တို့အသင်းတော်မှာအသင်းတော်စတော့ကလူငယ်တွေအလုပ်တွေမှာလာခနေတဲ့အတွက်ကြောင့်တို့ဘာလို့ကြားလဲဆိုဖတ်တိုင်းနေလို့ပြီးတော့အသင်းတော်ရဲ့ conference တွေအသင်းတော်ရဲ့ evangeli ပွဲတွေအတွက်ပါဝင်ကြတယ်အားလုံးစီကောင်းတယ်တကယ်လို့ဒီလူငယ်လေးတွေကအရင်ပင်ပန်းနေပါပြီတနေ့ကုန်လို့လို့ကတနေ့မှာ14နာရီလောက်အလုပ်လုပ်ရတယ်တို့ဒါပေမဲ့ထပ်ပြီးတော့တို့ part time ထပ်လုပ်ပြီးတော့ဖခင်ရဲ့နိုင်ငံတော်အတွက်တို့ပါဝင်ကြတယ်မီလီယံနာတွေနဲ့ဒီအသင်းတော်အစားပြုခဲ့တာမဟုတ်ပါဘူးဒါပေမဲ့နှလုံးသားအပြည့်အဝနဲ့ excellent spirit နဲ့ဖခင်တခင်ပေးတဲ့အတွက်ကြောင့်မလို့အသင်းတော်တွေမှာကြီးမားတဲ့ no ထားမှုတွေဖြစ်လာတယ်။အာမင်။ဆက်လက်ပြီးတော့လည်းဖြစ်အောင်မယ်လို့ကျွန်မအထူးပဲယုံကြည်ရဲ့အန်အိုးပွေရဖခင်တခင်အတွက်နှလုံးသားအပြည့်အဝနဲ့လှုပ်ဆောင်မဲ့သူတွေဒီနေ့မှာကြည့်ရှုနေတယ်။ဒီနေ့မှာဖခင်ရဲ့နှုတ်ကပတ်တော်ကြားနာနေတာဖြစ်တယ်။သင်တို့အားလုံးဟာတကယ်ပဲဖခင်တခင်နိုင်ငံတော်ရဲ့အရေးကြီးတဲ့သူတွေဖြစ်ပါတယ်။ဖခင်တခင်တကယ်ကြီးမားစွာအသင်းအသုံးပြုမှာဖြစ်တယ်။ Hallelujah. အဲ့တော့ဒီနေ့မှာကျွန်တော်တို့ disciple တယောက်ရဲ့အသက်တာကျမတို့သင်ယူရပြီအတူတကွာဒီနေ့မှာဆက်ကပ်ရအောင်ကိုတော့ကျွန်တော်ကျမကို level up လုပ်ပေးပါ disciple တွေမှာတော့မှကိုတော့အဝေးကနေလေ့လာတဲ့သူတွေမှာပဲကျွန်တော်ကျမမပါချင်တော့အဖို့ခပေးပြီးဆက်ကပ်တဲ့တပည့်တော်ကိုတော့ကိုညင်းပယ်ပြီးကိုရောရဲ့အလိုတော်နောက်ကိုလိုက်တဲ့တပည့်တော်အစ်စင်တီကျွန်တော်ကျမသွားချင်တယ်ကျွန်တော်ကိုခေါ်ပါ hallelujah